အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဘက်ကတော့ Sunday Talkie ရဲ့အပတ်စဉ်25ပေါ့နော်အပတ်စဉ်25ကိုတက်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီတစ်ပတ်မှာဖိတ်ခေါ်ထားတဲ့ guest ကတော့ကိုလူမိုးထုဖြစ်ပါတယ်ကိုမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီ community ကိုပထမဆုံးအနေနဲ့မိတ်ဆက်စကားလေးပြောပေးပါအောင်ခင်ဗျာโอเคมิงลาวาจนนามะลุมุทุวาโอเคก็ฮะสอดีกูเทรดดิ้งเทรดดิ้งลงဖြစ်တဲ့အကြောင်းပေါ့เนาะအဓိကအဲ့အကြောင်းလေးကိုပထမဆုံးမိတ်ဆက်ပေးပါအောင်ခင်ဗျာเทรดดิ้งลงဖြစ်တဲ့အကြောင်းကကျွန်တော်ကโอเคเทรดดิ้งลงဖြစ်တဲ့အကြောင်းကျွန်တော်เทรดดิ้งကို2013လောက်မှာကျွန်တော်စပြီးတော့လုပ်ဖြစ်ခဲ့ရက် VR trade က2013အတိအကျဆိုရင်2013 July မှာစပြီးတော့ရီယာကောင်းနေစားထွက်ခဲ့တယ်ကျွန်တော်စတီးခဲ့တဲ့ပုံကကျွန်တော်အိမ်ကကျွန်တော်အဖေပေါ့သူက travel တို့လုပ်တယ် travel တို့တော့အဲ့ရလေကျွန်တော်ကအဲ့ခက်ကကျွန်တော်အိတ်ချင်းလုပ်တယ်အိတ်ချင်းလုပ်တော့ငွေပေါ့ဒီမှာငွေနဲ့ဒေါ်လာနဲ့အရွက်တွေလဲကြရပေါ့အဲ့လဲတဲ့ခါမှာကျွန်တော်တို့ဒီအဖေဘက်ကအိတ်ချင်းလုပ်တဲ့ဟာတွေကဒီများစီမှာဒေါ်လာအဲ့ရွက်ဖြစ်သွားတယ်အဲ့ရွက်ကလည်းသူကဒီဒေါ်လာရွက်ကိုမကင်မနဲ့ဒီ server ရဲ့ကိုเทเบียร์เทรดเนี่ยไอ้ตัวเราเราใส่เหมือนซะแล้วสู้เมเนี่ยนี่ล่ะเนี่ยไอ้อย่างนี้ซะพี่ตีกันอ่าโอเคก็ครับสอเทรดดิ้งตะตันนี่เนี่ยเรากูตลอดจาเนี่ยอยู่เนาะ2013สู้เอ้ยเราก็ซะ10นิดพี่တော့มั้ยอ่ะโอเคโห10นิดละเนาะเออตลอดนี้กูจาเนี่ยสอไอ้ตรงอ่ะတော့ดีเนี่ยดีดอลลาร์အရွက်ကိုပေါ့နော်ဒီ trader ကိုသိကြပါပေါ့နော်ဟုတ်တော့ဒီ forex trading အကြောင်းကိုစပြီးတော့တေးချာချာလေ့လာဖြစ်တာကြတော့ဘယ်ချိန်လောက်ကဖြစ်မလဲကို2015ပေါ့2013နဲ့14မှာကျွန်တော်တော်ရှုံးတယ်13မှာစပြီးတော့13မှာကျွန်တော်စသိတယ်စသိပြီးတော့အဲ့ဒါတို့အဲ့ကျွန်တော်ရဲ့အဖေရဲ့သူ့ဘာပေါ့ partner ပေါ့သူဂျပန်မှာအဲ့ trade လုပ်ခဲ့ဆိုတဲ့အကြောင်းပြောပြတော့အဲ့ဒါစပြီးတင်ပြီးအဲ့တော့ MT4 ပေါ့ MT4 မှာခုလောက်တော့မှ update မဖြစ်သေးဘူးနည်းလေးဟို UI နေရာလဲလုံးဝအရင်နည်းနည်းအော်ဒီကတိရောဗျာအဲ့လိုချင်စားပြီးတီးခဲ့အင်တာနက်ကရေမပြီးမှ10မိနစ်ကိုလေးချက်လာမတီးခဲ့တော့ကျွန်တော် CDM နဲ့တွန်းရခဲ့နောက်ဘက်ကလုံးဝဆင်မပြေဘူးအဲ့တော့အင်တာနက်ဆိုင်တွေပါတော်တုံးကလည်းအရင်ကြီးကဒါမျိုးကြီး install လုပ်ဖို့ကဆင်မပြေခဲ့ဘူးအဲ့တော့ကျွန်တော်စပြီးတီးခဲ့တဲ့ချိန်ကလုံးဝအင်တာနက်တွေပါဆင်မပြေဖြစ်တဲ့ချိန်အဲ့တော့ကျွန်တော်စတင်တော့ဒီလိုဒီဘက်ကအခုခက်စားနေတဲ့ program line ကရိုးစီမှာခုမှခက်စားတော့ခုမှစပြီးတော့ဒါလည်းအမမဟုတ်ဘဲနဲ့ intro လေးဝင်နေ indicator လေးတင်နေတင်ပြီးတော့ login ဘလောက်မြင်ရတော့ဗျာအဲ့လိုမျိုးလေးတွေပြောပြပြီးတော့စပြီးလေးလာပြတာဗျာဟုတ်ကဲ့ကိုဟုတ်အဲဆိုတော့ဘောနော်စာရောဆိုရင်အကိုတို့စပြီးလေးလာခဲ့တော့ဆိုရင်အခက်ခဲကဒီအခက်ခဲလေးရှိတာဗောနော်အများကြီးပဲကြော်ပြတ်ခဲ့ရမှာပေါ့အခုဆိုရင်ကျွန်တော်နောက်ပိုင်းမှာတော့အင်တာနက်ကအခုနောက်ပိုင်းတော့နည်းနည်းလေးကျက်တာဗောနော်အဲပြောမယ်ဆိုရင်အရင်တော့နဲ့စာမယ်ဆိုရင်တော်တော်ကြီးကိုလိလစရာကြီးလည်းများတယ်ကိုပတ်ဝန်းကျင်မှာအဲတင်ပေးနေတဲ့ဇာတ်တွေအကိုတို့ဆိုလဲဒီမှာ free ဟို sharing knowledge sharing နေလုပ်ပေးနေတာပေါ့နော်အများကြီးရှိရပေါ့ဆိုတော့ဒီအရင်တော့ခင်နဲ့စာမယ်ဆိုရင်တော်တော်ကြီးကိုတုတ်တက်ပြောင်းလဲလာတဲ့အခြေအနေတခုလို့ trading နဲ့ပတ်သက်ပြီးတော့ပေါ့နော်တုတ်တက်ပြောင်းလဲလာတဲ့အခြေအနေတခုလို့အခုအနေနဲ့မြင်လို့ရလားမသိဘူးနော်အဲဟုတ်ကဲ့မြင်လို့ရရဟုတ်ဟုတ်ပြင်လို့ရတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့ခက်ကအင်တာနက်ကိုမှဘာမှ update ဖြစ်တဲ့ speaker လည်းခုအများကြီးတိုးတက်လာတယ်တိုးတက်ပြီးတော့ခုတင်ပြရလို့လည်းအများကြီးရှိလာတယ် sharing ဖြစ်တဲ့ sharing လုပ်ပေးလို့လည်းအများကြီးဖြစ်လာတယ်ပေါ့နော်ကျွန်တော်တို့ခက်တုန်းကဆိုဟိုစာအုပ်တုပ်ဖတ်ဖို့ဘာမှလို့ပြောနေ English ဆိုဖတ်ဖို့ကျွန်တော် English ကစာတော့ရတယ် speaker မရဘူးအဲ့တော့တခုခုတီးဖို့ဗျာအဲ့ financial term တွေကလည်းမတူဘူးဗျာအဲ့တော့အဲ့ဟာတွေတေးသိလိုက်ပြီးတော့ကြည့်ရတယ်ရစကျွန်တော်ခက်ခဲဖြစ်တယ်အခုကျတော့ဗမာလိုရှင်းပြထားရလေးရှိရပြီးတော့ sharing လုပ်တဲ့ YouTube က channel ရောဘာရောအများကြီးရှိရပါတော့ကျွန်တော်တို့ကပထမဆုံးစတင်ခဲ့တဲ့စတက်ခဲ့တဲ့တင်တဲ့ပေါ့ online course လေးပဲအဲ့တော့ dollar 90လောက်နေပေးရတယ်အဲ online ကလေ near fuller ဆိုတာပဲသူတင်တာအဲ့ဒါ72 78ကပါလာပဲပေးရတယ်အဲ့တော့90လောက်ပေးရအဲ့ဒါလေးစပြီးကျွန်တော်နည်းနည်းလေးစပြီးတည်လာtrading and through ไอ้จนสตาร์ပြီးတော့ intro လုပ်ပြည်လို့ပြောတဲ့အတိုင်း simple တော့ simple ပဲယူတော့ယူရဲ့ဒါပေမဲ့ easy မဟုတ်ဘူးဗျာအဲ့လိုမျိုးပေါ့အဲ့ဒါစပြီးတည်လာတယ်အဲ့တော့အခုခေတ်နဲ့ရှင်မယ်ဆိုရင်တော့တကယ်တမ်းလုပ်မယ်ဆိုရင်အများကြီးလေ့လာလို့ရတယ်အများကြီးပဲဗျာကျွန်တော်လည်းကိုယ်တိုင်လုပ်ခဲ့ရတာပြောပြပေးမယ်လို့မရှိဘူးကိုယ်တိုင်ရှုံးလို့ရှုံးမယ်ကျွန်တော် indicator တွေတစ်ခုတော့တင်ကိုရမ်းပျော်နေရတဲ့
ပေါ်ရီဆက်လာခဲ့ဆိုဒီမှာအများကြီးထုတ်ထွက်လာတယ်လို့ပြောလို့ရပါဗျာ Okay, okay, ဟုတ်အခုကတော့တကယ်လေ့လာမယ်ဆိုရင်လည်းပတ်ဝန်းကျင်မှာအများကြီးပါပဲလှုပ်ချင်တဲ့စိတ်ရှိဖို့လိုတာပေါ့နော်ဟုတ်ကဲ့လှုပ်ချင်တဲ့စိတ်ရှိဖို့လိုတယ်ပြီးတော့တကယ်နည်းနည်းတော့ရှုံးဖို့တော့လိုတယ်ရပါမဟုတ်ရင်ပြောရင်တော့လိုတယ်လို့ပဲထင်တာဒါပေမဲ့ဟုတ်တယ် trading ကတော့တော့မလွယ်ဘူးဆိုတော့ကျွန်တော်ပြောချင်တယ်ပြီးရင် risk ကရှိတယ် risk ကိုကောင်းကောင်း control လုပ်နိုင်မှရမယ်ကျွန်တော်တို့ဝင်တဲ့လုပ်တယ်ဆိုတော့မှကိုယ်တိုင်လုံးမလုပ်လို့ကိုနောက်ဆုံးအသုံးမချလို့ရလာကုန်ရင်မင်းလာကပြန်ပေးလို့မပြောဘူး trading ကကိုအသုံးမချရင်ကိုရင်းနေပါမှာအဲ့ဒါလေးတော့ကောင်းကောင်းလေးတီးဖို့လိုတယ်ဟုတ်တာပေါ့နော်ဒီဝန်ထမ်းကကြတော့လာကောင်းရင်လာကပုံမှန်ထုတ်ရနေမှာဒါပေမဲ့ trading မှာကြတော့ကိုကိုယ်တိုင်ကပဲ management လုပ်ပြီးတော့စီမံနေရတာဆိုကြတော့နော်တစ်ချက်လောက်လွှဲဟုလတ်ိုက်ကတဲ့าပဟဲုတ ဖြစ်ဖြစ်ဒီခါလောက်အရှုံးကြီးလိုက်တာပဲဟဖုြစ်ဖြစ်အခုဆုံးဖြဒတီ်နေမတှာာပဆိုဲရင်ဒီမှာဆိုရင်ရှုံးနေတဲ့လူတော်တော်များတယ်ဗောနော်ကျွန်တော်အခုတွေ့ကြုံရရှုံးနေတဲ့လူများအဲရှုံးနေတဲ့လူများကတူတူခုချိန်ဒီဘာကြောင့်ရှုံးမှန်ဘာကြောင့်မြန်မှန်ကောင်းကောင်းမသိကြဘူးအထူးသဖြင့်ဒီ30ကျော်နဲ့40 50ရာပေါ့အဲ့လိုလူတွေက investment ဆိုပြီးထည့်လိုက်တယ်ထည့်ပြီးတော့ရှုံးသွားတယ်သူတို့သူ့အတူလည်းဘာကြောင့်ရှုံးမှန်မသိဘာကြောင့်မြန်မှန်လည်းမသိဘူးဒီတိုင်းပဲတချို့အခုခေတ်ဆနဲ့ advisor တွေရော consultant တွေလည်းမျိုးကြောင့်ပဲရှုံးတာလည်းများတယ်ကျွန်တော်တွေ့ကြုံရပါတော့ဒီမဟှုာတ်တတော့ယ်ကျွန်တော်လည်းတော့ဟိုအဲ့လိုမျိုးဟာထည့်ပြောလိမ့်မယ်ခိုင်းကျွန်တော်အဲ့ Facebook တချို့လာမေးလို့ရောအဲ့လိုဒီ program မကောင်းတဲ့ကျွန်တော်တိတ်မပြောပြဘူးပြောပြဘူးဆို broker တော့မကောင်းတာမဟုတ်တကယ်တမ်း agent နေအောင်ဖြစ်နေတာအဲ့လိုမျိုးပေါ့ဗျာอ๋อโอเคครับအဲ့တော့ဒီ risk ကိုတော့ကို trading မှာကိုပိုင်တာဘာမှမရှိဘူးဗျာဈေးတက်တော့လဲကိုငွေအများကြီးထက်တာလည်းကိုဈေးပြောင်းလို့မရဘူးကြောက်လို့လည်းမရဘူးကိုပိုင်တာကို risk ပဲကိုရှိရအဲ့တော့ကို block ထိရှုံးကပ်မလဲကို block ထိအမြဲယူမလဲဆိုတော့ကို control လုပ်ဖို့ပဲကိုကို control လုပ်ဖို့ဗျာအဲ့ဒါကောင်းကောင်း control လုပ်နိုင်အနည်းဆုံးတော့အရင်းနဲ့ကမပါတော့ဘူးပေါ့ကိုတွက်ထိုင်ကျွန်တော်ဆိုရင်ကျွန်တော်ဆိုရင်ကျွန်တော် 2% 3% ပဲပုံမရှုံးကျွန်တော် order ကြောင်းကျွန်တော်ဆိုတော့တောင်းဆိုရင်ကျွန်တော်200 300တက်ဖို့ရှုံးမခံဘူးအဲ့တော့ကို control လုပ်ရကို risk ကိုပဲကိုရှိရကိုအဲ့ဒီ risk ကိုမကိုခံနိုင် trade risk ကိုမခံနိုင်ဘူးဆိုရင် trade မလုပ်နဲ့ပေါ့အဲ့ဒါတော့ကျွန်တော်ဒီ trading ကိုဝင်လာလူတိုင်းကျွန်တော်ပြောနေကြပြီက trading ကငွေဖြစ်လွယ်တာမှန်တယ် high liquidity ဖြစ်တာငွေရလွယ်တာမဟုတ်ဘူးသူကရလဲရလဲတယ်ခုံလဲခုံလဲ easy to win လဲဟုတ်တယ် easy to lose လဲဟုတ်တယ်ပေါ့နော်အဲ့ဒါလေးတော့သိထားဖို့လိုမယ်ဟုတ်ကဲ့အဲ့ဒါပါပဲဟုတ်ဟုတ်ကဲ့โอเคဟုတ်ဆိုတော့ဘောနော်ခုနကကိုပြောရတဲ့မှာဒီ investment လုပ်ချင်းလို့ဆိုပြီးတော့ဝင်လာရတဲ့သူရှိရပါတော့ဆိုတော့ဒီ trading เนี่ยဘောနော် investment เนี่ยဘယ်လိုกว่าช้าလဲဆိုတာလေအခုအမြင်လေးတစ်ချက်လောက်ဆွေးနွေးပြပါအောင်ခင်ဗျာ trading ကတော့ကျွန်တော်တို့ရောင်းဝယ်လုပ်ပြီးတော့ဝယ်ရှာတာပေါ့ daily ရှာလည်းရတယ် weekly ရှာလည်းရတယ် monthly ရှာလည်းရတယ်အဲ့ဒါပေါ့ကျွန်တော်တို့တင်ထားတဲ့ဒီ MBA course တွေရဲ့မှာပါတဲ့ investment ကတော့ကိုငွေ1000ရှိမယ်ဆိုရင်အဲ1000ကရော့မတော့ရဘူးပေါ့ဟိုမှာဘဏ်မှာကျွန်တော် fixed deposit အဲ့လိုမျိုးငွေကရော့မတော့ရဘူးငွေရော့မတော့ဘဲနဲ့ဘလ3လနေဘလတိုးလာမယ်6လနေဘလတိုးလာမယ်အဲ interest ပေါ်မျိုးရပြီးတော့မှငွေကိုဝင်နေရင်းပြီးရလာ net profit ကိုအတတင် risk free နှိပါပေါ့နော် risk free နှိပါလို့ပြောလို့ရတယ်တကယ်ဥပမာဒီမြန်မာနိုင်ငံလိုမျိုးကိုဘဏ်တွေတကယ်ပြဿနာဖြစ်လို့နည်းနည်းလေးကြံ့ကြာတော့တဲ့ conversion risk ကရှိရလို့ယူဆလို့ရပေါ့အဲ့လိုမျိုးအနေထားမျိုးเนี่ยยืนนี้ပြီးတော့ရလာတဲ့ profit ကိုပဲကျွန်တော်တို့ investment လို့ခေါ်တာဒါပေမဲ့ဒီမှာက trading နဲ့ပတ်သက်ပြီး investment ဆိုတဲ့ဟာကိုတုံတုံပြီးတော့အဲ marketing sale နဲ့ကြားရပေါ့အဲ့လိုမျိုးအဲ့လိုမျိုးနည်းနည်းကြွေးကြတော့ရှိရအဲ့တော့နားလေတဲ့လူကလည်းသူနားလေဟာကိုသူလက်ခံလို့ဒီ trading နဲ့ investment investing လို့လက်ခံပြီးတော့ trade လုပ်နေလူတွေအများကြီးရှိရတော့ကျွန်တော်တွေ့ရတယ်ပေါ့ဗျာတကယ် investment အစင်းကတော့ငွေဝင်နဲ့ရင်းပြီးငွေရှာရပဲအဲ့တော့ကိုယ်ငွေကလည်းကြောက်ပြတ်မတော့ရဘူးအနည်းဆုံးတော့အချိန်တစ်ခုနေအရင်တိုင်းတော့ပြန်ရမယ် loss မဖြစ်ရဘူးဗျာအဲ့ဟာကို invest လို့စားတယ်ပေါ့ကျွန်တော်စားတွေ့အရာဆိုရင်ပေါ့အခုအချိန်မှာတော့ကျွန်တော်ကတော့ trading နဲ့ investment ဒီမှာတော့သိပြီးတော့မကွဲဘူးလို့ပြောလို့ရတယ်ဒီ trading တစ်ခုလည်းပေါ့နော်ဒီ trading နဲ့ငွေထည့်ပြီး invest လုပ်တယ်လို့ပြောလို့မရဘူးငွေတစ်ခုရင်းပြီးကျွန်တော်လုပ်ငန်းတစ်ခု business structure တစ်ခုတည်ဆောက်ပြီး business ကို run တယ်လို့ပဲကျွန်တော်ယူဆလို့ရတယ်အဲ့ဒါကျွန်တော်တို့မှာ business ကိုလုပ်ရင်ရှုံးလည်းရှိမယ်အမြတ်လည်းရှိမယ်အဲ့ risk က percentage block ရှိမယ်ဆိုတာကျွန်တော်တို့တွက်ထားလို့ရမယ် profit က block ရှိမယ်ဆိုတာတွက်လို့ရမယ်အဲ့ဟာကိုမှကျွန်တော်တို့လက်ခံနိုင်တယ်ဆိုရင်ဒီ business ကို set run မယ်အဲ့ဒါကိုလက်မခံနိုင်ဘူးဆိုဒီဟာကို stop လုပ်လို့ရမယ်ရပ်ထားလို့ရမယ်ပေါ့ investment ကတော့
ကို6လရင်ထားမလားကို3လရင်ထားမလားအရင်ထားတဲ့ကာလတွင်းမှာရတဲ့ net profit ကကျွန်တော်ရဲ့ profit ပဲအရင်လည်းပါမတော်ရဘူးပေါ့အဲ့လိုတော့ကျွန်တော်ရဲ့စာတွေ့ကျွန်တော်အတွေ့အကြုံရကျွန်တော်နားလည်တာ investment နဲ့ trading เนี่ยအဲ့လိုတော့ကွာတယ်ဟုတ်ကဲ့ကောဘာလို့လဲဆိုတော့ဒီ forex trading တချို့ advisor တွေပေါ့နော်ကျွန်တော် Facebook မှာတွေ့ရတယ်တော်များများရှိတယ်ပေါ့နော်ဒီသူက trading ကိုဘယ်လိုပြောမလဲဆိုတော့ investment ပုံစံမျိုးနဲ့marketing စနစ်ကြတဲ့သူတွေရှိတယ်ပေါ့နော်ဆိုဟုတ်ကဲ့ forex trading ဆိုတော့ဒီ investment ပုံစံမျိုးသွားလို့ရရလားအခု Forex trading investment ပုံစံနဲ့တွားလို့ရတယ်ကိုအခုအများစဟုုတ်ကထဲ့ိုင်းမှာပေါ့ကျွန်တော်ကတော့ဟိုမှာအဓိကဒီကျွန်တော်တင်ခဲ့တဲ့ investment and finance ဆိုတဲ့ course ကိုကျွန်တော်တက်ခဲ့တာအဲဒီထိုင်းက SET မှာပေါ့အဲ Stock Exchange of Thailand လို့ခေါ်တယ်အဲ့မှာကျွန်တော်တက်ခဲ့တယ်ဒီ grand course ကတော့3လ course ပဲဒါပေမဲ့သူတို့စီကအဲ certificate တစ်ခုရတယ်သူကအဲ stock trading တွေပါတယ်သူတို့ဟိုပေါ့လေ့လာခွင့်ရတယ်ဗျာအဲ့မှာခဏခဏသွားပြီးကြည့်လို့ရတယ်အဲ့လိုမျိုးကြောင့်အဲ stock ကိုကျွန်တော်ကလည်းသိခွင့်ရပါပေါ့တကယ်တော့ forest ကို forest နဲ့ stock နဲ့တကယ်တမ်းတွဲလို့ရတယ်လို့ပြောလို့ရတယ်တချို့ဆိုရင် forest မှာငွေကြေးအတက်ကျငွေစျေးအတက်ကျရှိနိုင်ရရှိတဲ့ range ကိုတခု follow တယ် analysis လုပ်ပြီးတော့သူ forest ကိုတစ်ခါခိုင်ထားတယ် stock မှာလည်းတစ်ခါသူဈေးတက်နိုင်တဲ့ဟာတစ်ခုဝယ်ထားတကယ်လို့နှစ်ခုလုံးတက်ခဲ့မှဆိုရင် stock တစ်ခုကမြတ်နေပြီအဲ့မြတ်တဲ့ငွေရလဲကျွန်တော်က TH sorry TH ကျွန်တော် time pad နဲ့ဝယ်တဲ့လူဆိုရင် time pad ဈေးတက်တယ်ဆိုရင် time pad ပေါ်တဲ့တစ်ခါမြတ်တယ် stock ဈေးပေါ်တဲ့တစ်ခါမြတ်တယ်အဲ့တော့နှစ်သီးစားပုံစံမျိုးဖြစ်သွားတာပေါ့အဲ့တော့ forest နဲ့ stock နဲ့ကနှစ်ခုက link ချိန်ပြီးလို့ရတယ်အဆင်ပြေတယ်ပေါ့ဗျာအဲ့တော့ forest ကိုတည်ထားမှ stock ကိုပို့တွားတာကောင်းတယ် stock ကို forest ကိုမတည်ရင် stock trade မယ်ဆိုရင်ရှုံမြက်ကလည်းရှုံလိုက်ရင်တစ်ခါနာတယ် stop ဈေးပေါ်တစ်ခါနာတယ်ပြီးတော့ငွေဈေးပေါ်တစ်ခါနာတယ်အဲ့လိုမျိုးတော့ရှိနိုင်တယ် forest နဲ့ပတ်သက်ပြီးတော့တချို့တစ်ထည်ပေါ့နော်ကျွန်တော်ဂျုံဘူးခဲဈေးဆိုတော့ကျွန်တော်ဆန်ကုန်တယ်ရှိမယ်ကျွန်တော်တို့ဒီဟောပေါ့ကြောက်တို့ဆန်တို့လောက်တယ်လို့ဆိုတော့တို့ဆန်အိတ်ဝယ်ထားဆိုတော့ဆန်အိတ်ဝယ်ထားပြီးရင်သူကအိတ်ဘယ်လောက်လောင်မလဲအိတ်တစ်ထောင်လောင်မလဲဆိုတော့နောက်3လောက်နေမှမြင့်ရတယ်အဲ့လိုလူတွေရှိရအဲ့လိုပါပေါ့သူရဲ့ mindset ပေါ့ mindset ကို investment mindset ပါလာပြီးပါမှာသူရဲ့ကိုဒီကလုပ်နေ career ပေါ့မူတည်ပြီးတော့ကျွန်တော်စဉ်းစားပါအခုကျွန်တော်တို့ trade တယ်ဆိုကျွန်တော်တို့ဆက်စားခြင်းတော့အခုရင်းတယ်ဒီနေ့ရင်းပြီးနောက်ရက်ကိုမြှင့်ခြင်းတာအခုဝင်ပြီးအခုမြှင့်ခြင်းတာသူတို့ကအဲ့လိုမဟုတ်ဘူးသူတို့အဲဆန်ဝယ်ထားတယ်နောက်3လနေမှသူမြတ်မယ်လို့သူမှန်းထားတယ် first မှာသူ order တစ်ခုဝင်သူနောက်တစ်ပတ်နှစ်ပတ်တစ်လသူအဲ့လောက်လောက်ကိုသူ block မြတ်မယ်သူတွက်ထားပြီးတာရှုံးမယ်ဆိုတော့သူအဲ့ risk ကသူ block percentage သူ base လောက်မှာသူတွက်ထားပြီးတာပေါ့နော်အဲ့တွက်ထားပုံမူတည်ပြီးတော့နောက်3လနေရင်ဘယ်လိုမြင်မလဲနောက်6လနေသူဘယ်လိုပြောလဲအဲ့ဒါကိုသူရအောင်စောင့်နေအဓိကစောင့်နေဖို့ပဲစိတ်ရှည်ရင်တော့စိတ်ရှည်ရမယ်ပြီး analysis ကောင်းကောင်းရှိရမယ်ပြီးတော့ system trading system တစ်ခုအဲကောင်းကောင်းကြိုင်ပြီးသုံးနိုင်မှဆိုရင် trading က investment အနေနဲ့ကောင်းကောင်းလုပ်လို့ရတယ်လို့ကျွန်တော်ယူဆကျွန်တော်ကိုယ်တိုင်လည်း order ကြောင်းကြောင်းတစ်ခါလေး3လောက်ထိကြာခဲ့ဘူးလားရှိရပြီးခဲ့3လောက်မှတွေးခဲ့3တွေ့လားဗျ6 4လောက်ကဖြစ်မယ်အဲ server order ကျွန်တော်ခံထားတော့ဆို3လခွဲလောက်ကြာတယ်အဲ့မှာကျွန်တော်ဒါတော့ကျွန်တော်တို့ဟိုပါတော့DA comma technical ဘိုင်းပို့ပြီးတော့တည်ရယ်ဆိုရင်တော့ကျွန်တော် transferring လို့ဘယ်နေရာမှာပြန်ပြီး re-entry လုပ်ရမယ်လို့ second return to ရမယ်ဆိုအဲ့ချိန်မှာတော့ကျွန်တော်တကယ်လောက်သွားတဲ့ page အတွက်နဲ့ investment တန်းတက်ပို့ပြီးတော့အများကြီးရနိုင်ရရှိတယ်အဲ့ဒါတော့ financial education နေနေပြီးတော့လေ့လာဖို့လိုတာပေါ့အဲ့တော့အခုခုနပြောမေးခွန်းရဆိုတော့ forest ကကျွန်တော်အနေနဲ့ဆိုရင် investment တစ်ခုအနေနဲ့ကောင်းကောင်းလုပ်လို့ရတယ်ပြီးတော့ side business တစ်ခုအနေနဲ့ကောင်းကောင်း run လို့အဆင်ပြေပါတယ်ဟုတ်ကဲ့ main တစ်ခုအနေနဲ့တော့ main တစ်ခုအနေနဲ့တော့မတော်နဲ့ပေါ့ကိုကတော့ business တစ်ခုရှိဖို့လိုတာပေါ့ကျွန်တော်ဆိုရင်လည်းကျွန်တော်ကတော့တခြား business ကိုအမြဲတမ်းရှိရဲအဲ့တော့ကျွန်တော်ဒီဟာကိုလုပ်တော့တော့ main အနေနဲ့လုပ်လာ၄နှစ်ထိလုပ်ခဲ့ပြီးရှုံးလိုက်မြတ်လိုက်ရှုံးလိုက်မြတ်ဒါမဲ့နည်းနည်းရှုံးလိုက်မြတ်မြတ်ပေါ့ခုနကျွန်တော်ပြောလို့တစ်နှစ်လုံးစာတွက်မယ်ဆိုတစ်နှစ်မှာတစ်နှစ်လုံးမှာ12လရှင်ကျွန်တော်10လောက်တော့မြတ်တယ်တစ်နှစ်ဟာလဲကျွန်တော် risk ကို control ကောင်းလုပ်နိုင်ရင်ကိုမှန်းထားတဲ့ရှုံးတော့ပဲရှုံးတယ်အဲ့ဒါကိုမရှုံးအဲ့ဒီအချိန်မှာလည်းပေါ်ပြီးပါမယ်အခုကျွန်တော်တို့တောက်တဲ့စားရစနဲ့မူးလိုက်ရင်ခွေးစိတ်ပေါ်ပြီးရှော့လုပ်တာပေါ့အဲ့ဒါဆိုတော့ loss ဖြစ်တာများနိုင်တယ်အဲ့လိုမျိုးကိုယ်စိတ်ပေါ်မှာအများကြီးမတူရယ် forest က emotion ကောင်းကောင်းကောင်းပေါ့နော်ပျော်နေမှအဆင်ပြေမှာပျော်မှမြတ်မှာပျော်မှမြတ်ဘူးအဲ့ကြောင့်နိုင်ငံခြားက forest တွေကြည့်လိုက်ဟိုတာယာနေ gain နဲ့ကောင်းနေကြည့်ပဲ
Friday night ဆိုကျိုးတက်ကလုံးဝ open ပဲကျွန်တော်လည်းအဲ့ time မှာတော့အဲ့လိုမျိုး lifestyle နဲ့ကျွန်တော်ရင်းနှီးခဲ့ပြီးတော့ကျွန်တော်လည်းအဲ့လိုမျိုးကျွန်တော်ဖြစ်ခဲ့ဘယ်လိုပြောမလဲအဲ enjoy ဖြစ်ခဲ့အဲ့ life ပေါ့ trader life ကအဲ့လိုမျိုးကိုယ့်ကိုယ်စိတ်ပျော်ရမယ် mindset ရှိရမယ်ပြီးတော့ system တစ်ခုရှိရမယ် risk ရှိရမယ်အဲ့တုံးကိုယ်တော့ကောင်းကောင်းနိုင်ရေရှုံးကြရအောင်ကြီးမရှိဘူးရှုံးလဲကိုခုနကကျွန်တော် 2% risk ယူထားရင် 2% ပို့ပြီးတော့ရှုံးစရာအကြောင်းမရှိဘူးအဲ့တော့ဒီဟကုောတ်င်ကကဲ့ long trade အနေနဲ့ကစားမယ်ဆိုရင်ခြံထားနိုင်မယ်ဆိုရင်တော့ investment တစ်ခုအနေနဲ့ကောင်းကောင်းရမယ်ဟုတ်ကဲ့ဟုတ်ဆိုတော့ဟိုစိတ်ပျော်နေဖို့ကလည်းအရေးကြီးတာပေါ့နော်ဟုတ်တယ်ကောအကိုပဲစဉ်းစားကြည့်ရကျွန်တော်တို့အကျုံးတစ်ခုခြံထားမနေ့ကျွန်တော်ဟုတ်နော်customer တော့မဟုတ်ကျွန်တော်ရဲ့ပါပေါ့ဟို client ခေါ်မလားသူတို့ဆိုရင်တော့မနေ့အိယာထားနေ Facebook ပို့တဲ့လူတော်မှာ Facebook မပို့နိုင်တော့ဘူးတစ်ချိန်လုံးဒီအနီးကိုထိုင်ကြည့်နေရတဲ့ဘဝတွေခဏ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 ကျွန်တော်ကြားရတယ်အကိုလည်းကြားဖို့မှာပါဟုတ်ကဲ့ကြားတယ်ဗျဟိုတချို့ကကြတော့ဘယ်လိုဒီပြောဟာမလလဲေဆးိုဘလိုဟပုတ်ြန်ကပဲြီး lock လုပ်မလဲတဲ့သူတို့က order ဖွင့်နေဖွင့်ကျွန်တော် order ဆိုရင်တစ်ပတ်လုံးမှာ10ချောင်းမပြည့်ဘူးတစ်ပတ်လုံးမှာ10ချောင်းမပြည့်ဘူးပြီးရင်ကျွန်ဟတုော်တ်ရကဲ့ဲ့ဟုတ်risk ကအဲ့တစ်ပတ်စာ10စာပေါင်းတော့မှကျွန်တော် risk က5% 10%မကျဘူးကျွန်တော်1,000ချောင်းတက်ဖို့မရှုံးဘူးဗျာ5%ဟဆုိုတ်တော့ကဲ့900တက်ဖို့မရှုံးဘူးအဲ့တော့အနည်းဆုံးတော့8ပြောရရအဲ beginner လာဟုတ်တော့8ပြောရဘော8ပြောရညာဆိုတာဟို trading ကကိုကြီးစားတဲ့တော့ဆိုရယ်သူတို့တော့တော့မခံစားဒီကောင်ကသူတို့ခံစားတယ်အဲလိုမျိုးပေါ့ဟုတ်ကဲ့ဟုတ်အအဲ့ဓတိော့ကဒီပကေါော့င်နလော်ေးကနည်းနည်းစိတ်ပျော်ဖို့လိုတယ်ပြီးတော့ဟောပေါ့ risk and reward ကောင်းကောင်း manage လုပ်တတ်ဖို့လိုတယ်ဟုတ်ကဲ့ဟုတ် risk and reward အကြောင်းလေးလည်းနောက်ပြီးတော့မေးဦးမယ်ဗျအခုပေါ့နော်အဓိကဒီ trading မှာလူတွေကဝင်လာကြတာတဲ့ဘာဖြစ်လဲဆိုကြတော့ဒီနေ့ trade သူတို့ကမနက်ဖြန်မှာအကြီးအမြတ်ချင်ကြတာပေါ့အဲ့ဒါကနည်းနဟုည်းတ်ကဲ့လွင်းနေလို့ထင်တယ်နော်ဟုတ်တယ်နည်းနည်းမို့တော်တော်လွဲနေတာဟုတ်တယ်ဘာလို့လဲဆိုတော့များစွာ trading မှာဝင်လာလိုက်ရင်ဟာနေချင်းညချင်းပဲအကြီးအမြတ်တော့မှာလို့လို့ပုံစံမျိုးနဲ့ဒါလည်းပေါ့တချို့ဥစ္စာတွေအကြောင်းလည်းပါမယ်ထင်တယ်တချို့ marketing စနစ်သူတွေရဲ့ဟုတ်တယ်ဇလုံးာဝတ်သလူို့aggressive marketing ပုံစံမျိုးကိုဖြစ်နေတာဒီနိုင်ငံမှဟာုတ်ပေါ့တနယ်ော်ဟုတ်ဘယ်လညိုာပြတောော့မလဲဖဆိြုစ်တော့လိန်နာသလိန်နာဆိုတော့အေဂျင့်တွေတော်တော်များဖြစ်တာကIndonesia တို့ Malaysia တို့အဲ့ဘက်ကလာတဲ့ company တွေတော်တော်များကသူ marketing ကိုအဲ့လိုမျိုးသူဒီဟိုဒီနိုင်ငံကိုဒီလိုတိုက်ခတ်ထားပြီးတော့ marketing လုပ်တဲ့ဟာတွေအများကြီးပဲထိုင်းမှာလည်းအများကြီးရှိတယ်ဟုတ်ကဲ့ဟုတ်ဆိုတော့ဒါမြန်မာတိုင်းနိုင်ငံတွေတော့မဟုတ်ဘူးပေါ့နော်တခြားနိုင်ငံတွေမမှဟာုလတ်ည်းဘရူှိးတကယ်ရဟုတ်ကဲ့ဟုတ်ရှိရရှိရအဲ့အဒဓိါကကိုပေါ့နခော်ုဟုတ်အကိုတို့ဒီ knowledge sharing လုပ်ပေးနေတဲ့သူတွေကကြတော့ဗျာဘုံလင်းပြောတယ်ဒီလို call မျိုးတွေကြတော့တကယ်ကိုတန်ဖို့ရှိရပေါ့နော်trading ဖြစ်တဲ့အတွက်အရှုံးလေးရှိနိုင်တယ်ဒါပေမဲ့အဲ့ဒီမှာတချို့ marketing စနစ်တဲ့သူတွေကသူတို့ကလုံးဝမရှုံးတဲ့ပုံစံမျိုးကြီးနဲ့ marketing စနစ်တွေရှိရပေါ့နော်အဲ့မှာဟုတ်ကဲ့ဟုတ်ရောင်းရပြီးသွားထည့်ကြတယ်ထည့်ပြီးရှုံးတယ်ပြီးရဒါကြီးကိုအာသူတို့တွေကစိတ်ပြတ်သွားတာမျိုးလေးရှိရပေါ့နော်တကယ်ဆိုရင်ဟုတ်ကဲ့ဟုတ်plan ကြကြ strategy ကြကြနဲ့ဒါလုပ်မယ်ဆိုရင်ဒါကလည်းကိုယ့်ရဲ့ side business တစ်ခုအနေနဲ့ run လုပ်ရတာပေါ့နော်ဟုတ်ကဲ့ဟုတ်ကောင်းကောင်း run လို့ရပါ okay တယ်ကျွန်တော်ကိုယ်တိုင်လည်း run ထားတာကိုကျွန်တော်ကြားပြီ side business မျိုးကျွန်တော်2015ကလေအဲ15ထားပါတော့15လောက်ကလေ18လောက်ထိကဒီတစ်ခုပဲကျွန်တော်လုပ်တာကျန်တဲ့ဟာကျွန်တော်အိမ်လုပ်ရှိရောအိမ်ကတော့ကျွန်တော် support လုပ်ပေးရပါဗျာအရင်နေ့ deposit တော့ထည့်ပေးရပါအဆင်ပြေရအဲ့တော့အဲ့တစ်ခုတော့ရှိရပါကျန်တဲ့ဟာကိုယ့်ကိုယ်လုပ်ရအဲ့ဒါနဲ့ပထမကျွန်တော်3,000ခွဲလောက်ကျွန်တော်ရှုံးပူးတယ်ပထမ3,000ခွဲထည့်တယ်တိတ်မကြောက်ဘူးနှစ်ပတ်သုံးပတ်နဲ့ခုံသွားတယ်ဟအုဲ့တ်ဒကါဲ့က2014လောက်မှာ14လောက်မှာခုံသွားတယ်ခုံသွားပြီးတော့အဲ့တော့မဖြစ်အိမ်လုံးမပြောရဘူးကွာအိမ်လုံးမပြောရဘူးပြောရတော့ကိုကိုဟိုဖန်ဒီဖန်နဲ့တော့9,000တက်တက်အဲ့ဒါလည်းအဲ့ဒါလည်းကြာအဲ့3လောက်ကြာ3လောက်ကြာပြီးတော့အဲ့ဒါလည်းထပ်ကုန်အောင်ကုန်တော့ပြီးတော့2015ဟိုမှာကျွန်တော်ဒီမှာမန်လေးမှာကျွန်တော်မန်လေးอ่ะဗျမန်လေးမှာလာပြီးတော့အဲစင်ဘောဆရာတယောက်ကျွန်တော်ရဲ့ဆရာပဲသူလာတင်ပြီးတော့ကျွန်တော်ဒီเจ้าနေနည်းတည်လာ behind the market ပေါ့ဒီ market နောက်ကဘယ်လို control လုပ်နေလဲဘယ် brand တွေကိုဘယ်လိုလေ့လာရမလဲသူ fundamental ရောဒီဘက်က volume တွေရော trading volume တွေကနည်းတည်လာတော့အဲ့ဒါကိုဆက်ပြီးလုပ်မယ်ဆိုဆုံးဖြတ်ချက်ရတယ်အဲ့မှာကျွန်တော်နောက်ဆုံး AO ပြောပြီးနောက်ထပ်1,000ခွဲထပ်ထည့်တယ်ကျွန်တော်နောက်ဆုံး3,000ခွဲပေါ့1,000ရှုံးပြီး3,000ခွဲနောက်ဆုံး1,000ခွဲထည့်တဲ့အချိန်အစပြီးကျွန်တော်ဒီချိန်လေးကျွန်တော်ရက်တည်နေတယ်1,000ခွဲနဲ့အဲ့တော့ main Okay, business ဟုနတ်ဲ့ရက်တည်မယ်ဆိုရင်ကောင်းကောင်းရက်တည်လို့ရဟိုကတော့
စိတ်ကတော့စိတ်ကတော့ပြတ်မရပါရဲ့လိုလိုလိုမျိုး hope ထားလို့မရဘူးမျှော်လင့်ချက်ထားလို့မရဘူးဘာလို့ဆိုတော့အဲ့မျှော်လင့်ချက်ကဒီမှာဒီ hope ကဘာမှလုံးမလုပ်ဘူးလုံးမလုပ်ဘူးဆိုတာတက်တာကြတာလည်းကိုယ်နဲ့မဆိုင်ဘူးကျောင်းပေါ်များကြာပါပဲဝယ်လို့များတက်ပါပဲအဲ့ဒါကိုတွားပြီးတော့ပြန်တက်မှာပါဒီနေ့ပဲရောက်ပြီးပြောသူများရေပြောပြောနေပါဒီကျွန်တော်များတင်ထားကြရပို့ဖောက်တော့ပြီးတော့အောက်ကိုဖောက်တော့ပြီးတော့ဖောက်အောင်လိုက်ဝယ်မယ်တော့အဲ့ဒါတွေကတကယ်ဖောက်ပြီးမတက်တဲ့ဟာတွေလည်းအများကြီးဖောက်ပြီးမကျတဲ့ဟာတွေလည်းအများကြီးဟိုဟာ trading မှာကိုယ့် order ကိုကြည့်ရင်လိုပဲဝယ်ပြီးရင်တက်ပြီးမှကျတယ်ကျရောင်းမယ်ဆိုရင်တက်ပြီးမှကျတယ်ဝယ်လိုက်မယ်ဆိုရင်ကျပြီးမှတက်တယ်အဲ့ဒါလုံးဝ trading ရဲ့ပါပဲ psychology ပဲအနည်းဆုံးကိုကဒီဈေးအလုတ်ခတ်လေးတစ်ခုဖြစ်နိုင်ရရှိဖြစ်နိုင်ရအလုတ်ခတ်ရှိနိုင်တဲ့ level တစ်ခုကိုကျွန်တော်ခြံထားပေးရတယ်အဲ့ risk ကကျွန်တော် probability နဲ့ပဲတွေ့ရပေါ့ဟို level မှာဘယ်လိုပြန်တက်ရမှာဆိုတာတိကျမရှိဘူးအဲ့ trading volume နေရာကိုကျွန်တော်တို့ဝယ်လို့ရတယ်ဝယ်လို့ရဆိုတော့ company တစ်ခုနည်းနည်းတန်းကြောင်ပေါ်ရောက်နေတဲ့ company ဆိုတော့ဝယ်ရတန်ပါတယ်ဒီလောက်ဒေါ်လာ300လောက်ထိပေးရတယ်အဲ့ပဲ euro ဆိုတရက်စာ volume euro amount ဘယ်လောက်လောက်အဲ့ဒီလို euro commercial ban ထုတ်ပြန်နေတာရှိအဲ့ဒါတွေဝယ်လို့ရတယ် FVD ဆိုလဲ FVD ရ US တရက်စာဘယ်လောက်လောက်ထုတ်ပြန်နေဆိုတော့အဲ့ဒီ data တွေဝယ်လို့ရတယ်အဲ့ volume တွေပေါ့ကြည့်ပြီးတော့ကျွန်တော်တို့ဟို indicator တွေလည်းရှိတယ်ကျွန်တော်တို့အဲ့ level လည်းရှိရပေါ့အဲ့ဒါတွေနဲ့ကစားရင်တော့ပို့ပြီးတော့ကောင်းတော့ဗျာအခုမြန်မာနိုင်ငံမှာလူမျိုးဆိုရင်တော့အဆင်မပြေဘူးဘာလို့ဆိုတော့မြန်မာပြည်မှာဒေါ်လာ amount ဘယ်လောက်ရှိရသမားကျွန်တော်တို့ထုတ်ပြန်ရတာမရှိဘူးဗျာထုတ်ပြန်တဲ့ amount ကတကူတကယ်တမ်းပြည်မှာ black market မှာဖြစ်နေတဲ့ amount ပိုတော့များနေတယ်အဲ့လိုမျိုးဆိုကျွန်တော်တို့ volume မမှန်တော့တချို့ broker တွေဆိုလည်းအဲ့တိုင်းပဲပြထားတဲ့ level ကတကူတကယ်တမ်းဖြစ်နေတဲ့ဟာတကူအဲ့လိုဖြစ်နေတယ်ကျွန်တော်တို့ဈေးမှာတော့ပြီးအတီးနံဝယ်လို့တတိဝယ်လို့ဗျာကျွန်တော်တို့ဟုတ်ကအခဲ့ုရန်ကုန်ကဖြစ်မလားမသိဘူးရန်ကုန်ဆိုထားတော့အဲ့ဆန်းကြောဆန်းကြောဈေးမှာဝယ်ဆန်းကြောဈေးမှာဝယ်တဲ့ volume ဒီနေ့အလုံးတရာဝယ်တာအလုံးတရာစားပဲဒီက report လုပ်မှာကျွန်တော်တို့ကမ္ဘာလုံးရဲ့ရောင်းရလို့ချင်းအဲ့ data တွေကျွန်တော်လိုက်မှာပဲရလိုက်တော်တော်လိုက်ယူมาရလိမ့်မယ်မဟုတ်ဘူးဆိုရင်ကျွန်တော်ဒီ check ကိုကောင်းကြည့်တတ်ရမယ်ဒီ check ထဲမှာ check ဆိုတာအများဆုံးအဖြစ်ဒီ trading view ပေါ့ channel broker check ကတော့သူတို့ဟာတွေကိုပြန်ပြီးတော့ data ဝယ်ပြီးပြန်ထည့်ထားပြီးတော့သိမထူးဗျာအဲ့တော့ကျွန်တော်တို့တကယ် source ကောင်းကောင်းရှိတဲ့ဟာကိုကောင်းကြည့်တတ်ရမယ်ပြီးတော့ support resistance level ယူကြည့်ရအဲ့ဒါကောင်းကြည့်တတ်ရမယ်ပေါ့အဲ့ဟာလေးရှိရင်တော့ကျွန်တော်တို့အရင်ကြီးတော့အနည်းဆုံးတော့မရှိလို့ပေါ့ဗျာအရှုံးနေရပေါ့အခြေခံအနေနဲ့အားရရတော့မရှိမဖြစ်သိထားမှာပေါ့နော်ဆိုတော့ဒီအခုဟုပတ်ြောကနေဲ့ထင်ပါဘူးဒီအခု forest မှာကျတော့ဒီ trading နဲ့ပတ်သက်တဲ့ data တွေကိုဝယ်ရတယ်လို့ပြောရပေါ့နော်ဆိုတော့အဲ့ဒါကြီးကျတော့ဘယ်လိုမျိုးဝယ်ရတာလဲအခုဒီ trading view လို့ပုံစံမျိုးဘလ platform ုံတည်းတတာ်လတာယ်မင်းကအမဟို training view မဟုတ် training view platform ပါဗျာသူက data တွေဟုပတ်ဲ့ကနဲ့မဆိုင်ဘူးဟိုတချို့ကျွန်တော်ထိုင်းကလုပ်ခဲ့တဲ့ company ပါဆိုသူကဘလုံးပတ်တာမနေရတဲ့ဝယ်ရရှိတယ်ပြီးတော့အဲ့တခြားအဲ platform တစ်ခုရှိတယ်အဲ့ရလေဝယ်ရရှိတယ်သူကကျွန်တော်တို့ trading view ဆိုလဲအောက်မှာသူ data ရောင်းနိုင်ရှိတယ် indicator ရောင်းနိုင်ရှိတယ် data ရောင်းတာလည်းသိမတွေ့ indicator တော့ခဏခဏတွေ့တယ်အဲ့ indicator ထဲမှာကိုတချို့ဒဲတင်းရဘလို့ထွက်တယ်သူကပုံမှန်တဲ့မထွက်ခင်3မိနစ်လောက်သူကြိုပြီးတော့ဟိုဖြစ်တယ်ပေါ့ဗျာဟိုတိရတယ်ပေါ့3မိနစ်မဟုတ်ဘူးတချို့ဆိုဒင်းမျိုးစားပုံမူတိရပေါ့တချို့ဆို second 30လောက်ကြိုပြီးဆိုပြီးတိရတယ်ကျွန်တော်မမရရ Donald Trump Donald Trump ကိုဗစ်ဖြစ်တော့ကဒင်းကအဲ့တော့နေကင်းမှထွက်တယ်ခင်ဗျနေကင်းမဟုတ်အဲ့ကိုဗစ်ဖြစ်ပြီဆိုဒင်းကသူကသူကပေါ့ပြောမလဲ CNBC ရောဘလူးဘတ်တို့ကထုတ်ကျင်ညာလိုက်တာ3မိနစ်လောက်နောက်ကျတယ်ကျွန်တော်တို့ဒီဘက်မှာဝယ်ထားတဲ့လူက3မိနစ်လောက်ဆော်ဝေးတည်ရအဲ့မှာကြိုပြီးတော့တည်လိုက်တော့ပူပြီးတော့ဖြစ်သွားရယ်အဲ့ profit ပူပြီးရှာလို့ရတော့ပေါ့အဲ့လိုမျိုးလေးပဲခွာတော့တာပေါ့အရင်ကတော့ဘယ်လိုမျိုးမဖြစ်ဘူးဒီဒင်းကိုဝယ်ပြီး personal ကျွန်တော် individual trader တယောက်နဲ့ဝယ်ပြီးတော့ trade လုပ်ဖို့ဆိုရင်အမောင်းကတော်များတယ်ပြီးပြီးတော့မတန်ဘူးဗျာကျွန်တော်ဒီဘက် crypto မှာကြတော့ဗျာဒီ trading volume ကိုအစားရှိတဲ့ဟာတွေအကုန်လုံးကအကုန် free ရတာကိုဒါပေမဲ့တစ်ခုဆိုးရကအဲ့အသက်အကြအရန် volatile ဖြစ်တာပေါ့ပြီးတော့ကြတော့ဒီဟုတ်ဟုတ် fundamental ပုံမှာဒါမိကိုလွန်းတာလဲလောဆယ်မှာအဲ့အရာတွေပြဿနာရှိနေပါဘောနော်ဆိုတော့အဲ့ဒီဟုတ်ကဲ့ fundamental ပုံသိပြီမမိကိုရောဘူးဆိုရင်တော့တေချာကို technical analysis နဲ့အဲတော်တော်ကြီး trade လို့ကောင်းမဲ့ currency နဲ့ပဲတခုတော့ဖြစ်မယ်လို့ထင်တယ်အခုကတော့ဟုတ်ကဲ့နောက်တော့ဖြစ်လာမယ်ခင်ဗျကျွန်တော်လည်းဖြစ်လာမယ်လို့โอเคယုံပါတယ်ဘာလို့ဆိုတော့ crypto ကတော့မတုံးမဖြစ်တုံးနေရလို့လည်းရှိနေတယ်ဟုတ်ကဲ့ Okay. black market ကလည်း crypto ပဲအများစုတုံးတယ်ဆိုတော့
တော့ပါမှာလေအဲဟုတ်တယ်ဒီအခုပြောတဲ့ trading အခုဆိုရင်ကျွန်တော်တခုသိလိုက်ရတယ်ဗျာအဲကျွန်တော်တို့ဒီဘက်မှာကျတော့ trading volume ကအကုန်free ရနေအောင်ဒါပေမဲ့ forex မှာကျတော့အဲ့လဟိုုတယ်trading volume ဘာလုံးရဲ့ trading volume သိကျင်နေဆိုရင်တော့ဒါဝယ်ပြီးသုံးရတဲ့အခြေအနေတခုမှရှိမှာပေါ့နော်အဲအဲ့မှာတခုက trading ကကျွန်တော်တို့ trading ဆိုတာအဓိက currency ပေါ့နော်ရွှေတွေတော့မပါဘူး commodity မပါဘူးဟုတ်ကဲ့ဟုတ် currency ဥပမာကျွန်တော်တို့ဟိုမှာရွှေမှာဒီနိုင်ငံမှာပေါ့ကျွန်တော်ဗဟိုဘဏ်မှာတွားပြီးတော့ဒေါ်လာ1000ဝယ်မယ်ဆိုရင်ဗဟိုဘဏ်ထားပါတော့အကိုကထားလိုက်အကိုကဘန်ထားရကျွန်တော်အကိုစီမှာဒေါ်လာ1000လောက်ဝယ်မယ်ဆိုရင်1000ဝယ်တဲ့ amount ကအကိုစီမှာ record ရှိတယ်အဲ့ record ကိုကဘာဘဏ်စီမှာတကယ် commercial bank တွေမှာတွားပြီးရဖို့ပြန်လုပ်ပေးရတယ် trading ကတစ်ခုနဲ့တစ်ခုကဘန်နေကွန်တစ်ခုနဲ့တစ်ခု link ချိတ်ထားဆိုတော့သူတို့ကဒီ data ကိုအမြဲတမ်း transfer လုပ်ပေးရသူတို့ report တင်ရပါတော့ကျွန်တော်တို့1000ဝယ်လိုက်ပြီအဲ့1000ဝယ်တဲ့ data ကအဲကဘာဘန်စီရောက်သွားဆိုတော့ရောက်သွားဆိုအဲ့ report ကိုကျွန်တော်တို့ကသူက data information ပြန်ရောင်းတဲ့လူတွေရှိတယ်တချို့တခြားနိုင်ငံတွေမှာမသိသေးတဲ့နိုင်ငံမှာဒီနေ့ဒီနိုင်ငံဘယ်လောက်ဝယ်သွားရောပေါ့ percentage ပေါ့ဒီနေ့ဆိုတော့1000ဘလောက်မီလီယံဘဝယ်သွားရဲ့ overall တစ်ပတ်စာကြည့်လို့ရတယ်အဲ့တော့တရက်စာကြည့်လို့ရတယ်တစ်ပတ်စာကြည့်လို့ရတယ်အဲ့တော့ဝယ်ပမာဏ3-4ရက်လောက်စတိုက်ဖြစ်သွားတယ်အနည်းဆုံးတော့4ရက်9ရက်မှာ4ရက်လောက်ဝယ်များတယ်ကြာရဲ့ဝယ်ဘူးဘောလုံးများရဲ့ဘူးဘောလုံးများနောက်တစ်ပတ်မှာအနည်းသူ့အနည်းငယ်ပဲပြန်တက်နိုင်ရရှိတယ်အဲ့လိုမျိုးကျွန်တော်တို့ကမှန်းတာပေါ့ crypto မှာကျတော့ decentralized ဖြစ်တဲ့အတွက်ဘယ်သူကဘယ်လောက်ဝယ်သွားလဲဆိုတော့ record မရှိဘူးပြီးတော့ဘယ်ဟိုတွားပြီးတော့ report ယူရမယ်ဆိုတဲ့ data လည်းမရှိဘူးအဲ့တော့ဒီရဖြစ်မထွက်ဘူးရွှေလိုမျိုးပဲရွှေဆိုလဲကျွန်တော်တို့ဘယ်နိုင်ငံကဘလောက်ဝယ်သွားရဲ့ရွှေပမာဏဘလောက်ဝယ်သွားရဲ့ဒီအခုကျွန်တော်တို့ SAA USD ပဲမှာ data ပို့နေတဲ့ data တွေကိုမသိဘဲနဲ့အပြင်မှာရောင်းဝယ်လုပ်နေတဲ့ရွှေပမာဏကိုအများကြီးပဲအဲ့တော့ centralized and decentralized နဲ့လည်းလည်း qual လိမ့်မယ်အဲ့ဒါမို့တော်တော် qual လိမ့်မယ်တွေ forest currency တွေကတော့ဒီဒီကြထွက်တယ်ဒီဒီကြထွက်တယ်ဆိုတော့အဲ့ data ကိုယူပြီးတော့ဈေးတက်ကြဘဏ်တွေကပြန်ပြီးတော့ဈေးဖွင့်ပေးနေတာဖြစ်တဲ့အတွက်သူကအဖြေကတတိကျထွက်တဲ့နီးစပ်ဆုံးဒီ level နားမှာပြန်တက်နိုင်ရရှိတဲ့အဝယ်ဘုံလုံးများဆိုအဲ့ level နားမှာတက်ကိုတက်ကြတက်ကိုတက်တယ်ရအဲ့လိုမျိုးပေါ့အဲ့ဟာလေးပေါ်မူတည်ပြီးတော့ technical ကိုပြန်လုပ်ထားတာဖြစ်တဲ့အတွက်အများကြီးတော့ crypto မှာလည်းမလွဲလောက်ဘူးလို့ကျွန်တော်ယူဆတာပေါ့နော်အဲ့တော့ခုန market data နဲ့ပတ်သက်ပြီးပြောမှဆိုရင်တော့ forex ကတတိကျကျတန်းနိုင်ရများတယ် crypto တို့ဒီရွှေတို့ commodity market ကတော့အဖြေတတိကျထွက်ဖို့တိတ်မလွယ်ဘူးပါဆိုတော့ဘယ်လိုပမာဏဘယ်လိုဘလောက်ဝယ်ရလဲဆိုတော့ဘယ်ညမှာမှ report မရှိဘူးကဘယ်သူမှ report တင်ပြမလို့အဲ့လိုပဲပြောချင်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့အဲ့တချက်တော့ရှိတာပေါ့နော်အဲ report ဟို currency မှာကိုတို့ဒီ forex currency မှာကျတော့အဲ report ကိုတိတိကျကျတင်ပြီးမှသာလဲထွက်လာတဲ့ data ဖြစ်တာပေါ့နော်ဟုတ်ကဲ့ကောဟာ euro ဆိုလဲ euro ဒီနေ့ဘယ်နိုင်ငံဘယ်နိုင်ငံဝယ်ရလဲဝယ်ရတဲ့ amount ကိုအဲအနည်းဆုံးတော့ဘယ်သူမှမသိတော့မှအဲ euro ဘဏ်အသိရအဲ့တော့အဲ့ data ကိုတို့ပြန်ပြီးထုတ်ပြန်ပေးရဒီလိုမျိုးပေါ့ crypto မှာじゃဘယ်လိုဘလောက်ဝယ်သွားဆိုတော့ဘယ်မှမထုတ်ပြန်ဘူးလေဟုတ်ကဲ့ဟုတ်အဲဘော exchange တွေက exchange တွေကတချက်ကျွန်တော်တို့ဒီထက်မှဆိုရင်တော့ exchange တွေမှာဆိုရင်တော့အဲဒီ platform တွေထဲမှာပေါ့နော်နေ့စဉ် trading volume တွေတော့ပြပေးတယ်အဲပြပြဆိုရင်ဒီဟုတ်ကဲ့အဲ over ဟုတ်ပေါ့ဒီ exchange တွေအကုန်လုံးရဲ့ဒီ trading volume တွေကိုပြန်ပြီးတော့အဲထုတ်ပြန်ပေးနေတဲ့ website တွေ free site တွေတော့ရှိတော့ရှိတယ်ပေါ့နော်ဥပမာ coin market cap တို့ဘာလို့မှဆိုရင်တော့အဲနေ့စဉ် trading volume ဟုတ်ကဲ့အဲ့မှာတော့ trading volume လေးတော့ဟုတ်တယ်တွေ့တယ်အဲ့အမီလေးပြပြရအောင်ရှိရပါဟုတ်ဟုတ်ကဲ့ဗျာဟုတ်အဲဆိုတော့ပြီးတော့အဲ Bay Chain ဥပမာ liquidity ဖြစ်တယ်ဆိုရင်တော့အဲ Bay Chain ကဘယ်လောက် liquidity ဖြစ်တယ်ဆိုတဲ့ data တွေတော့အဲထုတ်ပေးနေရတော့ရှိတယ်ပေါ့နော်ဒါပေမဲ့အဲအခုတို့ဒီတေချာတိကျကျ report လုပ်တယ်လို့တော့ပြောလို့တော့မရဘူးပေါ့ဘာလို့လဲဆိုကြတော့အဲ exchange တွေကတချို့ exchange တွေကျတော့ data မှန်မှန်မှန်ဆိုတာကအဲသူတို့ exchange မှာပဲမူတည်မဲ့တင်တယ်လေအဲဟုတ်ဟုတ်တယ် exchange တွေကဟုတ်တယ် exchange မှာမူတည်လိုက်မယ်ကျွန်တော်ခုနပြောလို့ for example pay ခဲ့တဲ့ဟိုဈေးလိုမျိုးပေါ့ဒီဈေးမှာဝယ်ရောပမာဏဒီဈေးရလို့ပဲတည်လိမ့်မယ်တခြားပဲဈေးမှာအဲ pandy ပဲလုံးလောက်အောင်ဝယ်ဖြစ်နေဆို report မလုပ်ဘူး report မရှိဘူးခွင့်ကြေးပြန်မရှိဘူးဆိုမတိရတော့ဘူးလို့ဖြစ်သွားပေါ့ဟုတ်တာပေါ့ဟုတ်ဆိုတော့ဘောနော်ဒီကျွန်တော်တို့ဒီ trading လုပ်တော့မယ်ဆိုရင် risk ကလည်းတော်တော်ကြီးကိုသတိထားမယ်ထင်ပါပါပါပေါ့နော်ဆိုတော့ risk ratio တွေကို block percent နေထားပြီးတော့ trade ဖြစ်လဲအကူအနေနဲ့ပေါ့နော်ပြီးတော့ block percent ထားပြီးတော့ trade တင်လဲဆိုတာလေးကိုလည်းပြန်ပြီးတော့ညှောက်ဝေပေးပါအောင်ဗျ trade တင်လဲဆိုတော့ကျွန်တော်ကတော့ကျွန်တော်ကနေ risk and reward ကတော့နေချမ်းတယ်ပြီးချမ်းတယ်ဆိုပိုယူရယ်ပေါ့နော်ဒီရင်ကြီးတော့မချမ်းပါဘူးကျွန်တော်
Morris Moreover ကိုဒီ market ကိုအဲ့တော့ကျွန်တော် amount ရဲ့ကျွန်တော် 5% လောက်ကျွန်တော်သုံးတယ် 2% 5% လောက်ကျွန်တော်သုံးတယ်ပုံမှန်ကတော့ထားတင်တာကတော့ငွေပေါက်များ deposit နည်းများပေါ်လဲမူတည်ရပါဆို1000လောက်ဆိုရင်တော့1%လောက်ဆိုရင်တော့အဆင်ပြေတယ်1000ဆိုရင်ကျွန်တော်တို့1%ထားမှဆိုရင်ဒေါ်လာ100ပေါ့အဲ့တော့ကို့အတွက်အမားခံနိုင်ခြေကအလုံးပေါင်း1100ရှိမယ်တကယ်တော့100 trade တရားလုံးတော့မရှိဘူးများပြီးတော့ risk Okay. ratio မှာကျွန်တော်တို့ one to two ratio လောက် one to two ratio လောက်ဒါမှမဟုတ် one to 1.5လောက်အနည်းဆုံးထားတဲ့နဲ့အဲ့ဒါကလည်း trade လုပ်တဲ့ time frame ပေါ်မူတည်တယ်တချို့ကြတော့ခုနပြောလို့ခု trade ခုမျက်ရှင်နေဆိုရင်နည်းနည်းလေး technical လေးကောင်းကောင်းတည်လာပြီး system လေးကောင်းကောင်းလေးကိုကောင်းကောင်းတုံးတဲ့ system ပေါ့မျက်နှာရည်များကိုတကယ် control လုပ်ပြီးတော့ control လုပ်တယ်မဟုတ်ဘူးကျွန်တော်တို့တကယ်တမ်းကိုလက်တွေ့တုံးပြီးတော့အဆင်ပြေတဲ့ system တစ်ခုရှိရင်ပိုကောင်းတယ် system တစ်ခုရှိမယ် risk level ရှိမယ်ဆိုရင်တော့ daily profit ရှာရလို့အဲ weekly profit ရှာရလို့ဆို H1 H4 time frame တမလောက်ဆိုရင်တော့ minus to 2လောက်အဆင်ပြေတယ်ကျွန်တော်တို့ကြတော့ minus to 3 4လောက်ထိတွားတယ်ကျွန်တော်တရားရင်400လောက်မြန်မာပိတ်တော့ဗျာတရားရင်900လောက်မြန်မာပိတ်တယ်အဲ့ချိန်မှာကျွန်တော်တို့ဘာလုပ်လဲဆိုတော့ trailing stop ထားတယ်ပြီးတော့ re-entry ဝင်တယ်အဲ့တော့ဈေးကွက်တစ်ခုကဟိုမှာတရားကလေတရားလေ400ထိပ400လောက်ထားတယ်ဆိုရင်တော့မှကျွန်တော်တို့ကအဲ့ချိန်မှာအသက်ကျဖြစ်နေ wave ကိုလိုက်ကစားရင်းနဲ့ကျွန်တော်တို့အဲ့မှာထုတ်ထားပစ်400ကိုကျွန်တော်400တိုင်းမထားဘူး800ထားနောက်တစ်ရောင်းကစားလို့ရှိတယ်အဲ့တော့ကျွန်တော်တို့အတွက်ကတော့ risk ကပထမတစ်ခါပဲအဲ့ကိုယူရဲ့ risk 5%တော့တောင်းမှ900လောက်ပဲကျွန်တော်တို့ risk ယူရတယ်အဲ့900 wave တစ်ခုလောက်ကတ်သွားလိုက်ဆိုရင်900ကျွန်တော် risk free ဖြစ်သွားပြီနောက်တစ်ကြောင် order ဝင်လို့ကျွန်တော်ဆက်ပြီးတော့ analyze လုပ်တယ်တေချာစိတ်ကြိုက်ကြိုက်ပြီဆိုတဲ့အမျိုးမှာကျွန်တော် level ရော system ရော risk and reward ကို confirm ဖြစ်ပြီဆိုတော့ကျွန်တော် order ထပ်ဝင်တယ်ပေါ့ဗျာအဲ့တော့ကျွန်တော် order ကခုနပြောလို့တစ်ပတ်လုံးမှာ5 6ကြောင်ပဲရှိမှာအများဆုံး10ကြောင်ပဲရှိမှာအဲ့တော့အဲ့ရှိရဲ့ပြင်ကို risk ကကောင်းနေတယ်အဲ့တော့ risk and reward ကတော့ risk ကကိုယ့်အတွက်နည်းလေကောင်းလေပဲ risk ပိုယူခြင်းလေဆိုရင်ကိုကတေချာတဲ့ level ရောက်ပြီဆိုမှ risk ကိုပိုယူတေချာတဲ့ level ဆိုကိုတေချာကို3 system မှာတေချာလောက်ပြီဆိုတဲ့အခြေအနေမျိုးမှာ risk ယူတော့ပိုကောင်းနေရကျွန်တော်ကတော့တုံးတုံးခဏခဏရှုံးတာလည်းများပြီများပြီလည်းရှုံးခဲ့ပြီးအများကြီးလည်းများခဲ့ပြီးတော့ကျွန်တော် risk ကိုအများကြီးထိပ်ပြီးတော့ယူဖို့အားမပေးဘူး။ဘာလို့ဆိုတော့ပုံပ္ပဆန်ကိုပဲပိုင်တယ်အဲ့တော့ဟုတ်တယ်ဟုတ်တစ်ခါလေးမြက်ပြီးတော့မြက်ပြီးတော့ပြန်ပါတော့တယ်အများကြီးအဲ့ဒါကိုခံစားရတယ်ရှုံးတာရှုံးရင်ကျတော့လူတွေကပြန်တက်မှာပါဆိုမျိုးလင်းချင်တဲ့အကြိုက်ခံရအောင်မြက်ရင်ကျနည်းနည်းလေးမြက်ရင်ပြေးပြီအဲ့တော့ 1S2 ကမြက်တာ2မဟုတ်တော့မြက်ရှုံးတာ2မြက်တာ1ဖြစ်နေရောင်းပြန်နေဖြစ်ကုန်တယ်အဲ့တော့ကျတော့လုံးပါပါအောင်နေရအဲ့လိုရှုံးလို့အဲ့လိုပါအဲ့လိုထိလို့ရှုံးသွားလို့လည်းအများကြီးပဲဒီမှာကျွန်တော်အခုတွေ့နေရပါတော့တွေ့နေရဆိုခဏခဏကျွန်တော်စကားပြောပြတယ်ဒါပေမဲ့ပြောပြတယ်တည်တယ်ဒါပေမဲ့လိုက်လို့ပေါ်တော့နည်းနည်းခက်တယ်အဲ့ဒါတော့ market psychology လို့လည်းပါတယ်ပြီးရခု human psychology ပေါ့အဲ့ Okay. psychology ဘာလဲဆိုင်ရလဲအများကြီးမလုပ်ရမယ်လေ့ကျင့်ဖို့လိုတယ်ပေါ့အဲ့ဒါတော့မဖြစ်မနေ psychology ကလေ့ကိုလေ့ကျင့်မှာကျွန်တော်ဆိုဟို Oxford ဆရာတော်ရဲ့ပါတယ်ဓမ္မ school အဲ့ဘာတော့တက်ရအဲ့တော့ကိုလိုဖြစ်လဲဆိုတော့မြက်လေတိတ်မပြောတော့ဘူးရှုံးလည်းတိတ်မပြောအဲ့လိုရှိတယ်ရပြီဆိုရင်ကိုတော့အေးဆေးဖြစ်သွားပြီဒါကြီးကိုလုံးဝ feeling ထက်မထားနဲ့အဲ့လိုမျိုးဆိုကောင်းကောင်းမြက်ပြီဟုတ်ကစောဲ့င့်နိဟုင်တ်ပါရအဓိကစောင့်နိုင်ဖို့ပဲအမြက်ကိုကင်ထားနိုင်ဖို့ရှုံးရောကင်ထားနိုင်ကြတယ်ဒါပေမဲ့အမြက်ကိုကြာအလောက်ကြီးမကင်ထားနိုင်ကြဘူးလို့ရဟုတ်တယ်ဟုတ်တယ်ဟုတ်ဆိုတော့ဘယ်လိုအဲ့လိုပြအန်ခတယ်ုဒီကင်ထားတယ်ဆိုတော့forest မှာရောဒီဘယ်လိုပြောမလဲ trading fee တွေပါရှိလားမသိဘူးနော် forest မှာက swap fee ပဲရှိမှာလေတခြားဟာတော့မရှိဘူးကတချอို့ဟုတ် broker ECN ဆိုရင်တော့ commission ကဟိုဟာပေးရတယ် 1 lot ကို9ချက်လောက်ပေးရ7 dollar လောက်ပေးရတယ်ဒါနဲ့ဟာ swap fee ပဲ swap fee ကလည်းကိုကျွန်တော်တို့ခုနကပေးတဲ့1000လောက်ကိုကျွန်တော်တို့ကျွန်တော်ပုံမှန်ကိုကျွန်တော် account 9000နေပါလို့ရှိတယ်9000 9000ကျော်လောက်ရှိအဲ့ဒါကျွန်တော် face ပဲထားထားတယ်အဲ့ဒါ join ထုတ်တယ် daily မဟုတ် weekly လောက်ထုတ်တယ်ညတိုင်းညတိုင်းထုတ်တယ်အဲ့တော့ကျွန်တော်ထားထားတဲ့ဟိုဟာ low side ပဲ1 sorry 1.5 0.15ဒါမှမဟုတ် 0.2 အဲ့တော့ low side တွေကိုပေး200လောက်ဆိုရင်ကျွန်တော်ဒီဟာလောက်ပေး2000ပေး2000ဒီလောက်ပေး2000လောက်ကျွန်တော် target ထားတယ်အဲ့ရတော့လိုက်လားလဲရှိရမေးတစ်ခါလေကြလဲမရတဲ့ဟာလဲရှိရပေါ့ခုနပြောလို့ရှုံးလိုက်မြက်လိုက်တော့ဖြစ်နေ trading ကတော့အရှုံးကတော့ရှိမှာပဲဟို order တိုင်းမျက်ရှင်လို့တော့မရဘူးအဲ့တော့ order တိုင်းမျက်ရှင်လို့မရဘူးဆိုတော့ဒီဟာကိုရှုံးမှာဆိုလဲကို limit လောက်ထားရရှုံးမှာကောင်းကောင်း
cắt lục là mà về sinh viên mà hầu hết rồi thì rồi lên nhà thà này là tiền đó là xin lỗi ấy thà mía ấy bổ sung đó là xin nó mía ấy bổ sung đó là bổ mía ấy cho nó đối chiếu nhau cho nó gọi này là Ok. nhiều cái khác là tiền tết mà vào rồi đi xong rồi xong rồi này cùng với nhau rồi Để cho xí hả bọn nó. Show này đi đi đọc shop cái tha vì vậy ai bọn em đi đi xí. Cho thì crypto mà trading position được khúc phần mình sẽ funny face hoặc bia này bọn nó. Tôi à nay nhé bia là vậy ông mà xe này được khá rồi xe này được khá cô ấy mà trên phòng một tí bia phí cao nhà bọn nó. Ai bọn em đi rồi xí. Thì cả Đó. thì trader đi học phụ sự ra lên bọn nó sống mà lại đối chung này nè biến bị rồi mà khán giới này biến chú ra cho mà lại phim mà lưu rồi trên Ok. Trading mà xong rồi người ở đây tôi đang là trading này biến sao mà về biến chỉ vô lười mà em mà hú rồi nhé biến mà ra lười u lười cho nó dùng sai lười rồi là biến mà cho giá hạ cho nó số khu đi cho nó hạ chỉ lâu để từ đó ấy lâu để hạ này tôi đang nhà biến biến tàu này biến xe này biến ví dụ lên nhà mía này ồ ok lâu mà cái side business cái này profit chỉ giá là rồi nè ê tôi nên lâu ok chơi nó xin xin mà về thằng này cũng là cái lô daily cố định đông lâu để tham gia nhiều xem mà rồi nó thì trading hay side business này còn có sinh viên mà cho nó lấy thì anh chơi được xem mà phải họ mà hú cái giờ thành đó thành này bảo mà đó thành này rồi mà anh ấy nó ồ cho nó giờ scaling mà cái giờ level của nó giàu này rồi nghe lấy one lô lô này point phải là cái giờ này của đang ngã về là cái của một số việc á rồi và nhà này ở đây gì vậy rồi á lưu lưu cái giá lưu lại xì đó mẹ như thế nào mà cái giá này cũng bắt cao cho anh vừa lưu đấy vì đó risk của có con trời thảo vừa lưu đấy risk mà xì này risk của một trời thảo này scoring lâu không luôn đấy lâu quá tự dùng này xong rồi mà Ok hợp là chắc là trading của lý người ra lười dù xin dù xin này đây mẹ lười không lười bộ nó lười bộ mẹ rồi cho cô bà cả bà má mà bị về này bây giờ mà bị về này tao biểu sang lại để rồi chỉ tao chả biểu xong tao từ để mày về mày ở lúc xong chả biểu để xuống chả bà phi lại rồi cho mà lý là chuyện chả bộ nó lý là mà về biên chả đấy Ok. đi cả cả Lý là Maya Maya, Lý là Maya mà. Nên dấu nó thì tông là lâu qua rồi. Thì mua một hộ đồng mà cô sống hẳn là này bà nào rồi là tông là Lý là Maya đang chơi bây giờ cái giá là bây giờ con này mày. Là Lý chuyển bây giờ chuyển chuyển mì xong rồi nó really cái giá là con này. Mà hú xuống giờ đó thì bố trả lời luôn à. Thế cả bộ bán này thì bây giờ xong rồi bây giờ. Rồi cô Ok. gái. Nên dấu nó thì business đồng mà đi ở khu rồi sau vài ngày thì cơ cái ngày thì bên này business cái đó sẽ làm biểu ra bây giờ phải phô tô một đồng đi làm cái gì đó cho nên của bộ nhé international business course thì bộ thì cha website thì mà tiền ha rồi vào xem là new business course lâu rồi bộ nên đâu nó nên đi cả vào phía kia bộ Ok hộ. Nếu sau nó tông là lâu của rồi, alo, tại ok vì vậy tông em là cũng lâu tiêu có tông nó là đâu có của lý trình này lý trình vì mà thì market structure bọn thì market structure chơi ná thật ná hoặc chỉ làm này ná lại làm này ví dụ cô ạ chỉ làm này bố bảo làm rồi nào xong cho nó ok. rồi ồ chắc đồng hồ và mà tình một chi đồ plane chạp về mà tình một thể đồ cô ý ra mình về từ khu vực này từ bà phía này giờ tìm này xem nó là gì cho nó từ quay Tiền gì thẳng nhờ đúng thế rồi nghe từ từ khu cái vì này về cho mà cho nó chưa tìm được về level giao vì này rồi wave piano và trên này rồi nó thì cái đó cho nó chỉ dựa trên là wave deal thì lấy con này giao dựa trên này họ là trading là wave này rồi trading thì mà một bộ stock của crypto mà giao thì candlestick rồi thì bar bar chart rồi cái này chart rồi con là wave deal này rồi rồi hay wave wave con này giao nó nên cho nó đi wave của level cụ tâm là vì cái giá lộ dạ là xong kia rồi Ok vậy học so wave theory rồi ai chả rõ của blue con mưu lila lưu giảm này kìa ấy hà thì chân nó có được nếu khu tên dân mà chân mình nó giảm thì học thế nào thế là dạ là của cái lưu online online course thì là nhà ấy chỉ vậy chân nó online course cả
တက်တာများတယ်အပြင်ဟဟုိုတ်ကနည်းတယ်ပြင်မှာတက်တာနည်းတယ်အွန်လိုင်းကိုစကတ်တယ်အဲအွန်လိုင်းကိုစမှာကျွန်တော်တို့တင်ချင်တာတွေကိုကျွမ်းကျင်တာဖိဘူနာချီတင်ချင်ဖိဘူနာချီကို choice လုပ်ရတယ်ကျွန်တော်တို့ wave ကိုလိုချင် wave ကျွန်တော်တို့အရင်ရှင်းဆုံးကတော့ကျွန်တော် price section နဲ့ wave နဲ့ကျွန်တော်ကသုံးတာများတယ် price section ရဲ့ wave theory ရဲ့ပြီးတော့ volume ရဲ့အဲဟာပဲတနေ့ကနည်းနည်း update ဖြစ်သွားရင်မြင့်သွားရင်ဆိုရင်ဒါဖြစ်သွားလဲဆိုတော့ advanced တို့ဘာလို့ပြောတာသဘောတရားတွေဒါတွေပဲအဓိကစိတ်ကစိတ်ရှိရှိစောင့်နိုင်မှုရယ် entry စိတ်ရှိရဲ့နေရာမှာလည်းနှမျိုးတို့မျိုးလို့ရှိရယ် entry ဝင်မှုစိတ်ရှိရမယ်ပြီးတော့ profitability ကိုစိတ်ရှိရမယ်ပြီးတော့ကိုလိုချင်တဲ့ဈေးမှာမရောမရှင်းထိုင်ဆောက်ပြီးမှဝယ်ဖို့အထိစိတ်ရှိရမယ်တချို့ကြတယ်မဟုတ်ဘူး order မရှိမနေတတ်ဘူးအဲ့လိုကောင်တွေရှိခဲ့ရမယ်အဲ့လိုဟုလတ်ူတတွယ်ေဟရုှတ်ိမှတာယပဲ်ဟုတ်တယ်ဟိုဒီဟိုကျွန်တော်တို့ gambling အရင်ဆန်သွားပြီအဲ့ဒီ major support ထည့်ပြီးတော့ဝယ်ရောင်းထိုင်နေခိုင်းနေတူပါဟိုကျွန်တော်တို့အခု transaction တစ်ခုလုပ်တော့မယ်ဆိုရင်တခြား risk ကို calculation တခြားတွက်ပြီးမှ risk ကိုဘယ်လောက်ထားမယ် reward ကိုဘယ်လောက်ထားမယ်ဘယ်နေရာမှာဝင်မယ်ဘယ်နေရာမှာရောင်းမယ်ဘယ်နေရာမှာရှုံးခံမယ်ဘယ်နေရာမှာအရယူမယ်အကုန်လုံးတွက်ပြီးမှကိုလိုချင်တဲ့ဈေးဆိုရင်အခုလက်ရှိဈေးနဲ့နှီးနေအဲ့နေရာမှာဝင်လိုက်တယ်လက်ရှိဈေးနဲ့မနှီးနေဘူးကိုလိုချင်တဲ့ဈေးမရနေဘူးဆိုရင် pending order ကျွန်တော်တို့ထားပြီးတော့ဝင်လိုက်တယ်အဲ့မှာမထီတော့ဆို RAM နေတော့တူတူကိုနဲ့ဝင်ဖြစ်လို့ကိုဈေးကိုသူမရောက်လာလို့လွတ်ထားရတယ်နောက်ထပ် order အများကြီးရှိတယ်ကျွန်တော်ကြည့်ရကောင်စီပဲဆို30ကျော်ရှိတယ်32ပဲရောက်ရှိတယ်ရွှေရငွေရတခြားရေနိုင်ပေါ့35ခုလောက်ရှိတယ်တည့်တည့်အဲတစ်ခုမဟုတ်တစ်ခုတော့ဒေဂျာဘောက်အဲ့ဒါနဲ့ဝင်တယ်ဗျာဒေဂျာဘောက်ဝင်ဟတုယ်တ်တယ်တည့်ရတစ်ခါတော့ဝင်တယ် H4 နဲ့ကြည့်ရင်ဝင်တယ်ကျွန်တော်က H4 daily ကြည့်တာများတယ် H4 နဲ့ဆိုရင်တော့ကျွန်တော် daily မဟုတ်တော့မှ2ရက်တစ်ခါ3ရက်တစ်ခါ profit ကို target ထားရတယ်ဟုတ်daily ရောတက်ယ်ကျွန်တော်ကြာတယ် daily ရောက်ကျွန်တော်တစ်ပတ်နှစ်ပတ်လောက်ကြာတယ်ဒီ price movement ပုံမူတည်ရပေါ့ရွှေတို့ပေါ့ဆိုတော့ခဏနဲ့ဒီ TVT တို့ asset တို့ပုံမြင်တာပေါ့ဟုတ်ကဲ့ဟုတ်အဲဟုတ်တယ်ဗျကျွန်တော်မိတ်ဆွေတရားတဲ့ကြုံဘူးတဲ့သူကချက်ကိုကြည့်ရတဲ့တေကို position မဝင်မဲမနေနိုင်ဘူးတဲ့အဲနောက်ဆုံးတော့ထိတာပါပဲကျုံတာပါပဲဟုတ်တယ်ထိမှာပဲကိုဘာလို့ဆိုတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့များများကစားရင်ရှုံးလို့မျိုးပဲဟို gambling ပုံစံမျိုးဖြစ်သွားပဲကာစီနိုလည်းတူတူပဲများများကစားရင်ရှုံးတာပဲကိုကဟုမတ်ြတင်ယ်နေဟတုယ်တ်မြင်တတယ်ဲ့ဟာကိုကို profit ကိုယူလိုက်နိုင်ပါပဲရမှာဘာလို့ဆိုသူတို့ဟာတွေကပိုဆိုးတော့ပဲသူတို့ဟာတွေကတချို့ gambling တွေက system ကို80-20လောက်ကြွားတာကိုအနည်းဆုံး game တစ်ခုကစားလိုက်ပြီဆိုရင်သူဟိုမှာ300လောက်အတွက်220လောက်ကဟိုတိုင်းအတွက်ကျန်ပြီးရဗျာနောက်ဆုံးမကျဟုန်တ်ဘူးဆိုတတယ်ော့အောက်ကပါပြီးတယ်5%လောက်ကယူထားပြီးရဆိုရှုံးမရှိဘူးလေဟုတ်တယ်ဟုတ်တယ်အဓိကအဲ့ဒတီော့ risk ဘယ်ပဲလဟုပ်ုလတ်ို့ပုံတော့အဓိကဟိုကိုယ့်ရဲ့ race ရပြီးတော့အဲညံလေးကိုလွှာသုံးဖို့တော့အဓိကရေးကြည့်တာပေါ့အကယ်အဲ့ဟုလတ်ိုတယ်အဲ့ပုံ risk and ပုံ reward ကိုကောင်းကောင်းဒီ risk and reward ရဲ့ risk ကိုကောင်းကောင်းတည်ဖို့လိုတယ်အဲ့ risk ကိုတည်သွားပြီဆိုရင်အဲ့ risk ရဲ့ဘယ်လောက် percentage လောက်ထိရောက်နိုင်လဲ reward ကဘယ်လောက်ထိတောင်းနိုင်လဲဆိုတော့ technical တစ်ချက်ပြန်ကြည့်မယ်ကျွန်တော်တို့ကတော့အလွယ်ဆုံးပြောမယ်ဆိုရင် recent high recent low ပေါ့ခုန wave ရဲ့ recent high recent low လေး target ထားလိုက်တယ်အဲ့ဒါဆိုရင်ဘာမှတိတ်ပြီးတော့ line တွေပိုင်းတော့ဆွဲရမလို့အဲ့ဖြစ်နိုင်ရေရှိတဲ့ဈေးလေးကိုကျွန်တော် target first TV second TV ထားလိုက်တယ်ပေါ့ကျွန်တော်ကတော့တော်တော်ဝေးတယ်ကျွန်တော်ဝေးရဆိုတော့ TV ထားတာဝေးတယ်အဲ့တော့ကျွန်တော် TV ရောမထည့်ဘဲနဲ့ကျွန်တော်အဲ့ second entry third entry ပြန်ဝင်တဲ့အချိန်တော့ဒီကိုကျွန်တော်စောင့်နေရတယ်အဲ့တော့အချိန်တော့ကျွန်တော်ပေးရတယ်ပေါ့အဲ့ဒီကြားထဲမှာကျွန်တော်အဲ wave တစ်ခုပြန်ကြတယ် wave တစ်ခုပြန်တက်တယ်အဲ့ဒါလေးကို H4 နဲ့ကစားလို့ရှိတယ်အဲ့တော့ daily အတွက်ကလည်းကျွန်တော်တရက်ကုန်50 60လောက်အေးဆေးရှာလို့ဖြစ်တယ်ပေါ့ဗျာဟို long trade ကြတဲ့ကလောက်ကိုကျွန်တော်ပစ်တရား1000 1500 2000အဲ့ဝင်းကျွန်တော်ရှာတယ်ရှုံးတဲ့အခါဆိုရင်တော့ကျွန်တော်တော်တော့ထိရှုံးတယ်ကလောက်20 20%လောက်ထိရှုံးဘူးအဲ့ဒါ order များတော့တဲ့အခါပေါ့နော် order များဟုပြတ်ီးကတဲ့ော့နည်းနည်းလေး direction လွဲသွားတဲ့အခါမျိုးဆိုရင်တော့အဲ့လိုမျိုးရှုံးဘူးလေဒီက trader မှဖြစ်လာပြီဆိုရင်တော့ trading မှစလုပ်ပြီဆိုရင်တော့အရှုံးဆိုတာလည်းရှိမှာပေါ့နော်မြဲတဲ့မျက်နှာရည်လို့တော့မရှိဘူးပေါ့ဒါပေမဲ့ကိုအရှုံးနေရတ trading ော့မှမဟုတ်ပါဘူးကိုရဘယ်လိုပြောမလဲဟုတ်ဘယ်စီးပွားရေးပဲလို့ရှုံးနေပဲဆရာကျွန်တော်ဟိုကစားသောက်ဆန်တစ်ခုဖွင့်မှာဆိုတော့ကိုကပစ္စည်းတွေဝယ်ထားမှရင်းထား6လောက်ကရှုံးနေပဲဆရာပဲအဲ့တော့ဟုတ်တယ်ဒီစီးပွားမှပြန်ပြီးလာတာပဲဒီဘက်ကတော့များအဲ့တော့မဟုတ်ကကိုဲ့ကရေရှည်ဘယ်လောက်ထိတောင်းခံထားနိုင်လဲဟိုမှာဒီကောင်ဆိုလဲ order တစ်ခုက stop loss ထိသွားခဲ့မယ်ဆိုရင်အဲ့ဒါကို stop loss ထိသွားဆိုတော့ဒီ transaction တကြောင်ကျွန်တော် business တစ်ခုလိုပဲမြင်လိုက်ဒီ business တစ်ခု loss ဖြစ်သွားရင်အဲ့ဒါကြီးဘာမှမျှော်လင့်နေပြန်ကြောင်မရှိဘူးရှုံးသွားပြီကိုပတ်စံတွေတူတယ်ပါသွားပြီဘာမှပြန်လို့မရဘူး
အဲ့တော့နောက်တစ်ခုကိုဘယ်လိုကောင်းကောင်း handle လုပ်မလဲဆိုတာတွေးပြီးတော့ရည teacher ်ကြီးတာ analysis ပေါ့လုပ်ပြီးတော့ထပ်ပြီးတော့ဝင်ရမယ်အဲ့တော့ခုနပြောလို့ transition နိုင်တော့ညက်နေဖို့မလိုဘူးညက်နေလို့ညက်နေခြင်းလို့မရဘူးဗျာရှုံးတဲ့ခါလေးရှိမယ်ဆယ်ကျောင်းမှာ၅ကျောင်းရှုံး၅ကျောင်းညက်ဆိုရင်တော့ကျွန်တော် risk and reward 1 to 2တော့ယူရင်ဆိုတော့ကိုက်နေပြီ900ရှုံးညက်1000ညက်ဆိုကိုတို့တစ်ပတ်ဆံမှာ၅ကျောင်းရှုံး၅ကျောင်းညက်ဆိုတော့ကိုတို့900လောက်ကတင်တင်ကျန်မယ်ဗျာအဲ့လိုမျိုးလေးစောင့်ပြီးလှုပ်ဖို့တော့လိုတယ်ကအဲ့လိုစောင့်နိုင်မှာပဲရမှာခါ order တော့ဝင်လိုက်ဒါပေမဲ့မြန်တဲ့အနေအထားမြန်ပိတ်ပလိုက်ပြီးရှုံးရထိုင်စောင့်နေအဲ့လိုမျိုးပါဆိုစမပြေဘူးပြီးတော့ trading ကကောင်းတာတစ်ခုကကျွန်တော်တို့ကအရှုံးမြတ်ကို order မဝင်ခင် order မဝင်ခင်ကတီးရတယ်ပေါ့ဗျာကိုဘယ်လောက်ထိရှုံးမလဲဘယ်လောက်ထိပြတ်မလဲအဲ့ဒါကို teacher တွက်လို့ရ risk calculator ရှိတယ်အဲ့ဒီ risk ကိုခံနိုင် trade ပေါ့မခံနိုင်မ trade နဲ့တခြား business ကကြတော့ရှုံးကဘယ်လောက်ထိရှုံးမလဲဆိုတာကျွန်တော်တို့ကအတိအကျတော့လို့မရဘူးဒီမှာဆိုကျွန်တော်တို့ risk က2%ယူမှာဆိုတော့နေရာထက်ပိုမရှုံးဘူးအမြတ်ကတော့ကျွန်တော်တို့ unlimited ဖြစ်သွားတာဒီမှာတခြား business မှာကျတော့ရှုံးခဲ့ရင် unlimited ဖြစ်နိုင်ရည်များတယ်ဘာလို့ဆိုင်ကငါးကားလို့ပြောလို့ရှိအောင်မယ်အဲ daily expansion ပဲပေါ့နော်ဒီမှာကျတော့ကျွန်တော်တို့ risk က control လုပ်လို့ရတယ်တရားယူထားမှဆိုတရားထက်ပိုမရှုံးဘူးနေရာယူထားမှဆိုနေရာထက်ပိုမရှုံးဘူးအဲ့ဒီမှာပိုကောင်းတာကကျွန်တော်တို့က risk က robot ကို unlimited ကျွန်တော်တို့စောင့်နိုင်စောင့်နိုင်လို့ခြံထားလို့ရတယ်အဲ့ဒီနေရာမှာပေါ်မူတည်ပြီးခုနကပြောတဲ့ trading နဲ့ investing နဲ့အဲ့လို꿰တော့တာလူတယောက်ရဲ့ mindset ပေါ်မူတည်ပြီးအဲ့လို꿰တော့တယ်ကျွန်တော်မြင်တယ်ဟုတ်ကဲ့ဗျာဟုတ်အဲဒီထက်မှလည်းပါမယ်ထင်ပါတယ်ဟိုစိတ်နှံနဲ့ထပိတ်ပြီးတော့နီးပြီးဆိုရယ်ခြံထားကြပြီလေအဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီမှာတကူညံလာမယ်အများစုပဲကိုတရားမှာ60ထက်လောက်တော့ရှိလိမ့်မယ်ခင်ဗျအဲရှိမရှိမအဲ့လိုလူလဲတုံးတယ်လို့ဆိုတော့အဲ့ဒါလည်းတကယ်လေးခံစားတာအများကြီးဆိုတော့နဲ့ထုံလိုက်လို့ကတော့သင်ပြသွားပြီမရှုံးတခါမှမရှုံးဘူးနဲ့လေလုံးဝအရင် profit ကြီးရောက်ရတယ်ကံကောင်းမှပဲမြတ်တာများတယ်အဓိကမရှုံးဘူးသေးဘူးဆိုရင်တော့ professional ဖြစ်ဖို့လည်းတော်တော်လေးလိုအောင်မယ်လို့အဲတွက်လို့ရတာပေါ့ရှုံးပြီးသွားပြီဆိုမှမရှုံးဘူးသေးဘူးဆိုရင်ကိုနားလဲလူပေါ့နော်တီတကယ်လုံနေလို့နားလဲလူပြောတဲ့ဟာတော့တကယ် follow လုပ်ကြည့်ပေါ့ကျွန်တော်တို့ဟိုဗာလဲ Warren Buffett ကျိုးစောက်ထရားပြောလို့ပဲသိရှိရတယ်မစမ်းသိမရှိရလို့ဒီပိုးရဲ့သဘောပဲကျွန်တော်စိတ်ရှိရှိစောင့်ဖို့လိုတယ်ခုနပြောလို့အမျက်ကိုစောင့်တာနောက်မှအော်ဒါပဲရှိပါဝင်မလဲကိုဝင်တဲ့နေရာမှာရောက်အောင်ဝင်နိုင်ဖို့လိုတယ်အဲ့ဒီအဲ့အလေးတော့ရေစောရောက်အောင်စောင့်ရပါလို့ကျွန်တော်ပြောရတယ်ကိုလိုချင်တဲ့ဈေးမရဝင်နဲ့ဥပမာကျွန်တော်ကားဝယ်ကိုက900လောက်မှန်းတိုင်း950ကျော်နဲ့ကော900မရမရှိစေရမှာပဲအဲ့ဒီရောက်မှဝယ်ပါဗျာအဲ့ချင်းပြရကျော်50လဲ50နာပဲကျွန်တော်ပြောရတယ်အဲ့လိုမျိုးပေါ့ဟုတ်တယ်ဒီဘက်နဲ့ရှင်းလိုက်မယ်ဆိုလေကိုလိုချင်တဲ့ဈေးကိုတွက်ထားတဲ့နေရာရောက်ပြီဆိုမှကိုကဘယ် level ရရဘယ်လောက်မြတ်မယ်ဆိုတော့ကျွန်တော်ကတိကျတွက်လို့ရမှာမဟုတ်ဘူးဆိုရင်ကိုကယင်းနေရချိန်ကုန်မယ်ယင်းနေရကြားတင်လောက်တိတ်မရဘူးဖြစ်သွားမှာပေါ့ဗျာဟုတ်တယ်ဟုတ်တယ်အဲအများကြီးပဲပညာလည်းအများကြီးရပါတယ်အဓိကဘာလဲဆိုကြတော့အဲစိတ်ရှိရမယ်စိတ်ရှိရမယ်ဆိုတဲ့နေရာမှာရှုံးနေတဲ့အချိန်ကြီးမှာအနီးထိုင်ကြည့်ပြီးတော့စိတ်ရှိရမှာတော့မဟုတ်ဘူးပေါ့နော်ဒီ entry ဝင်တဲ့အချိန်မှာ entry ဝင်တဲ့အချိန်မှာကိုလိုချင်တဲ့ဈေးရောက်တဲ့အထိစိတ်ရှိရမယ်။တချို့ဟုတ်တယ်စိတ်ရှိရအောင်လုပ်ရမယ်။ဟုတ်။အဲ့မှာကျွန်တော် stop loss လည်းထားရမယ် TP လည်းထားရမယ်။အဲ့ဒီကုကျွန်တော် trade setup တစ်ခုလုပ်မယ်ဆိုရင် entry point ပါရမယ် stop loss ပါရမယ် TP ပါရမယ်အဲ့ဒီကုပါရမယ်ပြီးတော့မှရှုံးမယ်ဆိုလည်းတို့အဲ့ stop loss TP ရှုံးမှလည်းမယ်မြတ်မယ်ဆိုလည်း target ကိုထိပြီးတော့မြတ်တော့လိုက်မယ်။အဲ့ဟာလေးတော့ live follow လုပ်ဖို့ဗျာ။ဟုတ်ကဲ့တချို့ကတော့ stop loss ထားတယ်ဒါပေမဲ့တရားဆိုတော့8 level နဲ့ရအောင်ပြန် dead power ဆိုပြီး stop loss တွေလိုက်ရှိရကောင်ရှိသေးတယ်အဲ့လိုလိုက်ရှိနေနေချင်းနေချင်းနဲ့ကိုယ် risk reward ကမကိုက်တော့ပူပူဝေးရှုံးရမှာပြန် dead တော့ရတယ်အများကြီးတော့ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဓိကနာကနာ live ရှင်နေလဲမကောင်းပါဘူးဘာထူးတော့မှာလဲဟုတ်တယ်မလားထားတာ stop loss ဘာမထူးတော့ဘူးလေ live ရှင်နေဟုတ် stop loss မထားဘဲနဲ့ကစားလူဆိုတော့ဗျာကျွန်တော်တို့တထောင်ထည့်ထိုင်ဒီတထောင်ကုန်တဲ့နေ့က stop loss ထည့်နေပဲဟုတ်ကဲ့ဟုတ်ဟုတ်ဆိုတော့ဒါကတော့တကယ်ကို trading နဲ့ပတ်သက်ပြီးတော့စမယ်ဆိုရင်ပေါ့နော်အဲတိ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 ုက်တဲ့ knowledge တွေကို sharing လုပ်ပေးနေတာဖြစ်ပါတယ်အဲပြီးတော့ပေါ့နော်ဒီအဲ trading ကိုစလုပ်မယ်ဆိုရင်အဲထားမယ်စိတ်ထားရည်လည်းအများကြီးတည်ကြပြီလို့မျှော်လင့်ပါတယ်အဲပြီးတော့ပေါ့နော်ဒီ trading မှာလုပ်မယ်ဆိုရင်တော့လေ့လာပါမလေ့လာရင်တော့အဆင်မပြေပါဘူးမလေးလာလေးလာမှာလားကိုယ့်ရဲ့ငွေကြေးကိုဆုံးရှုံးခံမှာလားကိုကရွေးရမှာပေါ့နော်ဆိုတော့မလေးလာဘူးဆိုရင်တော့အဲကိုယ့်ငွေကြေးအဆုံးရှုံးခံနိုင်တယ်ဆိုရင်တော့
ကိုသဘောနဲ့ကိုပါပဲလို့အဓိကဘယ်ရမှာဘယ်မှာပဲဖြစ်ဖြစ်ပါအဲမလေ့လာရင်တော့အဆင်မပြေဘူးပေါ့နော်ဆိုတော့ဟုအဲနောက်ဆုံးအနေနဲ့ပေါ့အချိန်တစ်ခုလည်းရှိနေပြီဆိုကြတော့အဲပြီးရင်တော့ကျွန်တော်တို့မေကုံးလေးတွေမေ့ချင်တာလေးရှင်းလဲကျွန်တော်တို့အဲမေကုံးလေးတွေကိုအဲဒီကိုလူမှုထုကိုမေ့ပေးပါမယ်အဲနောက်ဆုံးအနေနဲ့ပေါ့အခုဒီအရင်နေ့မရှိဘဲနဲ့ကော forest မှာ trader တယောက်အနေနဲ့လုပ်လို့ရသလားပေါ့နော်အဲ့လေးလေကျွန်တော်တို့ sharing လုပ်ပေးပါရင်းနှီးမရှိပဲနဲ့ဆိုရင်တော့ရင်ဆုံးတော့ကျွန်တော်တို့ဒီ financial education လေးရင်ဆုံးလေ့လာဖို့တော့ကျွန်တော်အားပေးရပါ။ဘာလို့ဆိုတော့ကျွန်တော်အသည့်တွေရင်းနှီးမရှိဘဲနဲ့လုပ်တဲ့ဟာတွေအကုန်လုံးတော်တော်များဒီ financial education တစ်ခုရောက်တော့ရဲ့ consultant consultant ဆိုတော့ဒီရ consultant ပြောလို့မဟုတ်ကျွန်တော်ထိုင်းမှာဆို consultant ကအနည်းဆုံး6လအထက်နဲ့ certificate တစ်ခုရှိရင် consultant ပေးလုပ်တယ်။ပြီးရင်တို့က2080တော့ဒီ1000ရဲ့900ရအောင်အဲ့လိုမျိုးနဲ့ဖြည်းဖြည်းစုပြီးတော့မှ trading လုပ်မှပဲအဆင်ပြေမှာ။ဘာလို့လုံးဝ trading မှာ deposit မရှိဘဲနဲ့ trading လုပ်ဖို့ကတော့ဟိုမဖြစ်နိုင်ဘူးပေါ့။အဲ့အဓတိော့ကကတ trading ော့ကအရင်နေ့မရှိရင်ကိုကရင်းနှီးဖို့အနည်းဆုံးတော့ဟိုပါပေါ့ education တစ်ခဒုီလောမက်ရှှိာတာပါပြန်ဗျပာါโอเคဟုတ်။ဟုတ်အဲ့လိုတော့အဆင်ပြေမှာပြီးတော့ trading လုပ်မယ်ဆိုရင်တော့ကိုဘက်ကအဲ့ဒီလေ့လာစရာလေ့လာတည်တဲ့လောက်တည်ပြီးတော့ယူဆမှာပဲကျွန်တော်လုပ်စေချင်တယ်ပြီးတော့ရင်းနှီးတစ်ခုခုအဲလုံလောက်တဲ့ရင်းနှီးဆိုကိုကတရက်ကိုတစ်ဆယ်တစ်ဆယ်လောက်ပဲတက်ခဲ့ထားဆိုတော့ထောင်ထောင်လောက်နဲ့အဆင်ပြေတယ်ကိုကတရက်ကိုတော့တရားနေရာလောက်တက်ခဲ့ထားဆိုတော့တောင်းလောက်ပဲတောင်းလောက်ထိတော့ကျွန်တော်ထည့်စေချင်တယ်ဘာလို့ဆိုတော့ risk ကိုပိုမယူစေချင်တယ် deposit ကိုပဲကျွန်တော်ပို့ပြီးတော့ထားစေချင်တယ်အဲ့တော့ risk ကိုကျွန်တော်1% 2% 2%ပဲယူမယ်ဆိုတော့ကျွန်တော်တို့တရက်ကိုတော့400ရောက်ကျွန်တော် 2% လောက်ယူမှာရမယ်ကျွန်တော်ကျွန်တော်200ကျွန်တော်200တက်ခဲ့ထားတယ်လို့ဆိုရင်တရက်ကိုကျွန်တော် 1% လောက်တက်ခဲ့ယူမှာကျွန်တော်200လောက်ရမှာပေါ့အဲ့တော့1%ကိုကျွန်တော်100လောက်တက်ခဲ့ယူမှာဆိုတော့1000လောက်ထဲမှာဆင်ပြေမှာအဲ့တော့ကျွန်တော်1000လောက်ထည့်ပြီးတော့100လောက်ရချင်တက်ပါစေရချင်တယ်လို့ဆိုရင်တော့တရက်မို့တရက်ကတော့တလမ်းမတော်နဲ့ညှိပြီးပြုံမှာပဲကောင်းအဲ့တော့ risk ကိုတော့ပိုမယူနဲ့ risk ကိုတော့လုံးဝကျွန်တော် 1% နဲ့ risk ကို trade လဲဆိုရင်တလားလောက်ဒါမှမဟုတ်10ရက်လောက်1%ကိုပဲသုံးပါအဲ့တော့အဲ့1%က10ရောင်းရှိသွားပြီတလားရှိသွားပြီတလားမှာဘယ်လောက်ထိ1%ယူပြီးကျွန်တော်ဘယ်လောက်ထိမြင်ရလဲဘယ်လောက်ထိရှုံးလဲအဲ့ဒါလေးဒီစာလေးပြန်ပြီးတော့ paper trade ပေါ့ကျွန်တော်က paper trade ခေါ်တယ်ကျွန်တော်ဆိုတော့ Excel file နဲ့ရိုက်ထားရှိတယ်ဘယ်လောက်ထိရှုံးလဲဘယ်လောက်ထိလာချုပ်ထုတ်လိုက်အကြောင်း30ဆိုအကြောင်း30အကြောင်း20 20တို့တယ်ဘယ်လောက်မြင်လဲဘယ်လောက်ရှုံးလဲရှုံးကြတယ်ဒေါ်လာနဲ့ဆိုတယ်ရှုံးကြတယ်ပြင်တယ်အဲ့တော့ကိုဘာနဲ့တွေ့ရှင်တယ်တွေ့ရှင်တယ်တွေ့လိုက်ပေါ့ဗျာတွေ့ပြီးတော့အဲ့ amount တစ်ခုထွက်လာလိမ့်မယ်ထွက်လာတဲ့ဟာဆိုကိုဘယ်နှလားစုရင်ရင်းနှီးဘယ်လောက်တစ်ခုရှိရမလဲအဲ့ရတဲ့ဟာမူတည်ပြီးတော့မှကျွန်တော်တို့ပြန်ပြီးတော့ကိုကျွမ်းကျင်လာပြီဆိုမှရင်းနှီးတစ်ခုထည့်ပြီးတော့ trade လုပ်ပါလို့ကျွန်တော်ပြောချင်ပါတယ်။ဇာတ်လမ်းဟာကတော့ရင်းနှီးမရှိဘဲနဲ့တော့ trade မလုပ်နဲ့ပြီးတော့ရင်းနှီးမရှိဘူးဆိုပြောမှလည်းငွေရလို့ဆိုပြီးဒီများစီအချင်းပြီးတော့လည်းအဲ့မှာနေထိုင်တိုင်ပတ်နေမယ်ငွေပူပေါ့ဗျာနော်ဟိုငွေပူဟုတ်ကဲ့ဟုတ်ပုံစံမျိုးနဲ့မလုပ်နဲ့ကိုယ့်အတွက်ဒီငွေတိတ်အရေးမကြီးဘူးရှုံးတော့လဲ loss ဖြစ်တော့လဲအရေး pressure မများအောင်ဆက် amount လောက်နဲ့စပြီး trade လုပ်တာကောင်းတယ်ဟုဘတ်လိုကပဲြောရ trade လုပ်ဆိုချင်တယ်ကျွန်တဒော်ီကကတတော့ော့ pressure များတာတော့3-4ခွက်လောက်ရှုံးနေချိန်တော့သူကဘယ်လိုမှမနေတတ်တော့ဟုတ်ကဲ့ဟုတ်အဲတကယ်ကိုအခု sharing လုပ်ပေးနေရဆိုရင်တကယ်အဲကိုယ်တိုင်လည်းအများကြီးရှုံ့ခဲ့ပြီးတော့အတွေ့အကြုံတွေကိုပြန်ပြီးတော့ကျွန်တော်တို့ကအလကားပြန်ပြီးတော့အဲဟိုနားဆင်ခွင့်ရတာပေါ့နော်ဒီအတွေ့အကြုံတွေကိုရရအတွက်တန်ဖိုးအများကြီးရှိပါတယ်အဲကျေးဇူးအများကြီးတင်ပါတယ်အခုလို့ sharing လုပ်ပေးတဲ့အတွက်လည်းအချိန်ကျွန်တော်တို့ဒီ community ကိုအချိန်ပေးပြီးတော့အဲကိုယ့်ရဲ့အတွေ့အကြုံတွေ trader တယောက်အနေနဲ့ professional trader တယောက်အနေနဲ့ရည်တည်လာတဲ့တစ်လျှောက်မှာကြုံခဲ့ရတဲ့အတွေ့အကြုံတွေအကုန်လုံးမျှဝေပေးတဲ့အတွက်အဲမြန်ခရစ်တို community တစ်ခုလုံးကိုစားကျွန်တော်ကိုကျေးဇူးတင်ပါတယ်ဆိုတော့ဒီမေးခွန်းနဲ့မေးခွန်းလေးတွေရှိရင်ကျွန်တော်တို့အဲတစ်ချက်ဖြေပေးပါမယ်နော်မေးခွန်းနဲ့မေးခွန်းလေးရှိရင်မေးနိုင်ပါတယ်ဆိုတော့အဲစာနဲ့ရေးမေးလို့လည်းရတယ်နော်အတန်နဲ့မေးလို့ပဲဖြစ်ဖြစ်စာနဲ့ရေးပြီးတော့မေးချင်တာပဲဖြစ်ဖြစ်မေးလို့ရပါတယ်ဆိုတော့မင်းချင်းရဲ့မိကုံးတွေတော့မရှိကြဘူးထင်ပါတယ်။လက်ထောင်ထားတယ်တဲ့။အဲဟုတ်ပြီ။ဆိုတော့ကျွန်တော်ဖွင့်ပေးလိုက်ပါပြီ။ကိုယ့်အကူအန်မြူးလုပ်ပြီးတော့မင်းလို့ရပါတယ်ဟယ်လိုကြားလားခင်ဗျ
ဟုတ်โอကเคဲ့မอิงลาပါဟုတ်ဟိုကကျွန်တော်သိချင်တာလीအဲ trait တစ်ခုမှာဒီ emotion ကဘယ်လောက်ထိအရေးပါလဲပေါ့နော်ဥပမာကိုယ့်ရဲ့ emotion က positive ဖြစ်နေမှာဆိုရင် trait ကနိုင်နိုင်ခြင်းများလားရှုံးနိုင်ခြင်းများလားကိုယ့်ရဲ့ emotion က negative ဖြစ်မှာဆိုရင် trait တစ်ခုကဘယ်လိုမျိုးတက်ရောက်မှာ impact ဖြစ်လဲပေါ့နော်အဲ့ဒါလေးသိချင်လို့ခင်ဗျemotion ကကို trait တစ်ခုရှုံးနာမြတ်တာနဲ့တော့မတက်ဆိုင်ဘူးဒါပေမဲ့မြတ်သွားရင်အခုဘယ်လောက်ထိအမျက်သက်ခိုင်တယ်လဲဆိုတာကတော့ emotion ပေါ်မှာတော်တော်အရေးပါလိမ့်မယ်ရှုံးသွားရင်ကျတော့တော်တော်ကမျောလွင့်ချက်ထားတာကိုမျောလွင့်ချက်နဲ့အဲဟုတ်နဲ့ပဲပြန်တက်မလားဆိုရင်မျောလွင့်ချက်နဲ့ပဲပြန်ပြီးတော့စောင့်ကြတာများတော့ emotion ကကျွန်တော်တို့အရေးပါတယ်လို့ပဲပြောလို့ရမှာကျွန်တော်အရေးပါတယ်ကကျွန်တော်တော့ emotion တော်တော် control လုပ်နိုင်မှာပဲများများမြတ်မယ်လို့ကျွန်တော်ယူဆတယ်ရှုံးတာတော့ကျွန်တော်တို့ကတော့ risk က control လုပ်ထားမှာဖြစ်တဲ့အတွက်ရှုံးတာတော့ကျွန်တော်ဒီရှုံးကိုစခဲ့ရကိုယ်စိတ်ကိုတခါလေလုံးဝဖြတ်ထားပါဗျာတရားရှုံးခဲ့မှဆိုတော့တရားဆိုအဲ့တက်ပုံမရှုံးဘူးပေါ့အဲ့လိုမျိုး cut လုပ်လိုက်မယ်လို့ဆုံးဖြတ်ထားပြီးဆိုတော့တရားထက်ပို့ပြီးတော့ loss မဖြစ်တော့ဘူးဆိုတဲ့ level မျိုးမှာမှစိတ်ကိုနိုင်ပြီးဆိုမှအဲ့တရားကို order ဝင်ဖို့ဆုံးဖြတ်ပေါ့ခုန trade တစ်ခုမြတ်ဖို့ရှုံးဖို့တော့ technical ကောင်းကောင်းတစ်ခုလိုလိမ့်မယ် system ကောင်းကောင်းတစ်ခုလိုလိမ့်မယ်ပြီးတော့မှ risk တော့ follow လုပ်အောင်ပေါ့ဗျာအဲ့လိုလေးတော့လိုလေးပဲဗျအဲ emotion တစ်ခုတည်းနဲ့တော့မဆိုင်ဘူးဗျအဲရှုံးတာမြတ်တာတော့အရှုံးနေပြီးတော့အမြဲများကင်ထားဖို့ကတော့ emotion ကောင်းကောင်း control လုပ်နိုင်ဖို့လိုလေးမယ်အကိုဘလောက်လောက် target ထားပြီးတော့မြတ်ခြင်းလဲပေါ့ဥပမာတရားရင်းပြီး900လောက်မြတ်ဖို့ဆိုကျွန်တော်တို့တစ်လခွဲ300လောက်ထိကိုကင်ရလိမ့်မယ်လို့ထင်တယ်ရွှေဆိုရင်တော့တစ်ခါလေလမ်းကြောင်းတည်င်းထွက်တာတော့လမ်းကြောင်းကိုမှန်းတဲ့အတိုင်းတက်သွားထိုးတက်သွားတဲ့ခါမျိုးကြုံရင်တော့တစ်ခါလေတစ်လလောက်နဲ့လဲ target ကထိသွားရယ် 1:5 1:4 အဲ့လောက်ထိရတယ်ပေါ့နော်အဲ့မှာမှာဂျာထဲမှာ wave တွေအများကြီးခဏခဏကြုံရမယ်ပြီးတော့ပိုဆိုးတာက emotion ထိန်းနိုင်ဖို့ဆိုတာအမျက်တန်ခံရဆိုကျွန်တော်တို့တစ်ထောင်လောက်မြက်ပြီးတော့ wave တစ်ခုပြန်ကြားချင်မှာ900လောက်ပြန်ပါတော့အဲ့ဟာခံစားရခဲ့ဆုံးပဲလူတွေကရတာရပြီဒါပေမဲ့ကိုယ့်အိတ်ထဲကပြန်ပါတော့ရင်ကျွန်တော်ခံစားရခဲ့တယ်မြက်ပြီးတော့ပြန်ပါတာရှုံးတာလည်းပိုခံရခဲ့တယ်အဲ့ဟာလေးပေါ့အဲ့လိုမျိုးဟာလေး emotion ဆိုတာအဲ့လိုမျိုးဟာလေးပဲအဓိကကျတာပေါ့ဒီနေ့ဟာကတော့ကို trade setup တစ်ခုလုပ်ဖို့ကတော့ technical ကျွန်တော်ကတော့100% technical မှာမဟုတ်လားမသိဘူး technical ပဲကျွန်တော်ပြောချင်တယ်အဲ့ trade setup တစ်ခုကတော့ technical နဲ့ fundamental ပဲသုံးနာကောင်းတယ် emotion ကိုဟိုပျော်နေလို့ပွေလိုက်ရလို့ပျော်စိတ်ကစိတ်ညစ်နေလို့ရောင်းလိုက်ဆိုလို့မျိုး decision ကျွန်တော်မချစေချင်ဘူးယအဓိကဥစ္စာပြောချင်တာပေါ့ဟို trade လုပ်တဲ့အချိန်မှာတော့ကိုယ်စိတ်ကညစ်နေလို့တော့မရောဘူးပေါ့နော်ဒါပေမဲ့အဲ့ trade ဝင်တာကကြတော့ဒီစိတ်ပျော်နေလို့ဝင်တာတော့မဟုတ်ဘူးတကယ်ကိုဟုတ်note ဒီ technical analysis တွေပါတေချာလုပ်ပြီးမှသာလဲ trade တကူဝင်တာပေါ့နဟော်ုတ် trade setup ပေါ်တော့အဲ့ DAFA ကိုပဲသုံးလိုက်ပါခုနအကူမေးတော့ဟို trade တကူမြတ်တာရှုံးတာတော့ emotion မဟုတ်ဘူးဒီလားဆိုတော့ trade တကူမြတ်တာရှုံးတာတော့ emotion ပေါ်မှာမဖြစ်ဘူးကျွန်တော်တို့ analysis လုပ်ပြီး decision ချတဲ့ပုံမှာပဲ system ပုံမှာပဲအများစုမူတည်လိုက်မယ်ပြီးတော့ရှုံးနေတာမြတ်များတာတော့ risk တော့ပုံမှာမူတည်လိုက်မယ်ပြီးတော့မှနောက်ဆုံး final ကကိုမှန်းထားတဲ့ target ကိုထိအောင်စောင့်မလားဒါမှမဟုတ်ရင်ကိုကဂျားတဝက်တစ်ပြက်မှာပဲဟို900လောက်မှန်းထားပြီးတရားနေရာနဲ့ပိတ်ပြတဲ့လူမျိုးလားအဲ့ဒါတော့ကျွန်တော် psychology မေးခွန်းတွေရောဘာတွေရော follow လုပ်ဖို့တော့အများကြီးလိုတယ်အဲ့တော့ခုနကျွန်တော်အကိုမေးတဲ့မေးခွန်းရဲ့အဖြေကတော့ကျွန်တော်ကတော့ဒီ emotion ကတော့အရေးကြီးတယ်လို့ပဲကျွန်တော်ယူဆရပြโอเคဟုတ်အဲဒါဆိုရင်တော့အဲကိုအေကဘလိုလိုလဲအေကလာမလဲတော့ကိုအေဤစေပါအေကဟုတ်ကဲ့ဟုတ်ကိုအေစေဂျေโอเคဟုတ်အဆင်ပြေလားမသိဘူးကျွန်တော်ဖြေပေးရလေအဆင်ပြေပါတယ်ခင်ဗျာကျွန်တော်တခါကြီးကြရင်အဲ့လိုကိုယ့်ရဲ့ position ကအဲ့လိုမျိုး loss ဖြစ်သွားတဲ့ခါကြရင် reverse trade တွေလုံးမိတယ်ကြာလုံးမိတဲ့ခါကျရင်ကိုယ့် emotion ကလည်းအဲ့လိုမျိုး down သွားတယ်အဲ့ကြောင့်မေးကြည့်တာကိုအဲ့ဟာ reverse trading ကတော့လုံးဝမလုပ်တာကောင်းတယ်ကိုဘာလို့ဆိုတော့ဒီမှာကို control လုပ်လို့ရတာဘာမှမရှိဘူးအခု reverse လုပ်လို့လဲဟိုငါ reverse လုပ်ပြီဆိုကျွန်တော်တို့ trading က sit tight လို့ပဲပေါ့ကျွန်တော်ဆရာပြောလို့ sit tight လို့မျိုးအနည်းဆုံးတော့သူမြောက်တည်အောင်တက်ခင်ကိုအရေးဆုံးမတည်အောင်လုပ်အောင်ပါအဲ့လိုမှရမှာကိုကဟိုတစ်ခုခုဖြစ်သွားပြီးတော့ကိုဘေးကကိုပတ်တန်ကျတော့ကြီးကိုကစိတ်ရမ်း emotion များပြီးကိုရှေ့ထွက်ပြီးပြင်ကိုကလောင်ချာနဲ့ဆော်လိုက်ပေါ်တော့မှာပဲကျွန်တော်တို့အကုန်တိုက်နေရတာအကုန်လုံးကခုနကလောင်ချာ nuclear energy တိုက်နေရတာဘာလို့ဆိုတော့ဟိုမှာ ban နေရှိတယ်ကျွန်တော်တို့ company ကြီးတွေရှိတယ်ပြီးတော့ကျွန်တော် individual trader retail trader ဆိုတာတော်တော်နည်းပါတယ်
ဒါတော့နေပါလေဆိုတာတကယ်ဈေးလောက်ခတ်တစ်ခုဖြစ်လာပြီဆိုရင်ဟိုဘက်ကအမောင်းတစ်ခုနဲ့ရောင်းချလိုက်လို့အမောင်းတစ်ခုနဲ့ဝယ်ချလိုက်လို့တက်သွားတယ်ကျသွားတယ်များတယ်အဲ့တော့ reverse trading ကတော့ကိုယ့်ကိုဘယ်လောက်ပဲ reverse လုပ်လို့အဲ့ volume မျိုးကျော်ဖို့မဖြစ်နိုင်ဘူးအဲ့တော့ကျွန်တော်တို့ follow the leader ပေါ့နော် follow the leader ပြီးတော့ follow the big boy ပေါ့ကျွန်တော်တို့အရင်ဆရာတွေတင်ခဲ့တဲ့ဆရာတွေပြောရဆို follow the big boy ရဲမှာငါးရှိရင်တော့မှငါးကြည့်ရင်တော့ပဲနိုင်ကိုယ်ကသိပြီးတော့အားထုတ်ဆရာမလိုဘူးသူရဲ့ flow တိုင်းအေးစိတ်လိုက်တော့လို့ရတယ်ကျွန်တော် profit ကိုများများစုရဆိုလဲအဲ့ဒီဘောမျိုးပဲဈေးတစ်ခုက wave တစ်ခုနဲ့အချိန်နဲ့တက်သွားပြီဆိုအဲ့ wave တိုင်းအဲ့ trend line following လို့တိုင်းကိုအေးစိတ်လေးကျွန်တော်တို့အမြတ်ကရှာလို့ရတယ်ကျွန်တော် point 1နဲ့ trader လို့ဆိုတော့မှ pit 1000ဆိုဒီလောက်ဆိုတော့1000ရပြီ100နဲ့ကစားရအောင်ဆိုရင်အဲ့ wave နဲ့ wave လောက်ကိုကောင်းကောင်းကင်ရလဲဆိုရင်100နဲ့ကစားရဆိုတော့1000လောက်တက်လို့ရတယ်အဲ့ငါတက်လောက်ဆိုတော့1000လောက်ကအပြင်စီးပွားရေးကိုပဲမမသိရှာလို့မလိုဘူးကျွန်တော်ဒီလောက်ပေါ့နော်ဒါပေမဲ့ကိုကျွမ်းကျင်သွားပြီကိုကစောင့်နိုင်သွားပြီကိုကဒီဟာကိုဒီ market structure ကိုကောင်းကောင်းတည်သွားပြီ market structure လည်း behind the market ပေါ့နော်ဘယ်သူတွေကစားလို့ဘယ်သူတွေ trade လုပ်လို့ order ဘယ် level မှာဘယ် order ရှိနေလို့ဈေးတက်တာကျတာလဲဆိုတာကောင်းကောင်းတည်သွားပြီဆိုရင်တော့အရင်ကြီးမရှုံးတော့ပါဘူးအဲ့ဒီဘောပါပဲဟုတ်ကဲ့ကျေးဇူးပါနော်ဘုန်းတော်ဟုတ်ကဲ့ခင်ဗျာ so တခြား meeting နဲ့သူတွေရှိတဲ့ကျွန်တော်တယောက်နှစ်ယောက်လောက်ကိုတော့အဲမေးဖို့ခွင့်ပြုပေးပါဦးမယ်မရှိတော့ဘူးဆိုရင်တော့ကျွန်တော်တို့ဒီနေ့အဲကောကိုနားမဖြစ်ပါတယ်ဆိုတော့အဲတယောက်လက်ထောင်တဲ့အတွက်ကျွန်တော် MU လုတ်ပေးလိုက်ပါဦးဘယ်လောက်လုတ်ပေးလိုက်ပါတယ်အဲကိုကကို MU လုတ်ပြီးတော့မေးလို့ရပါတယ်ဗျ Hello, ဟုတ်မင်္ဂလာပါရှင့ဟုတ်ကဲ့မင်္ဂလာပါဟုတ်ဆရာတို့ပြောတဲ့ဥစ္စာလေးအကယ်လို့ trade လုပ်တဲ့အချိန်ခါကျရင်ဆရာတို့အသုံးပြုတဲ့ TA လေးဟိုဟာ TA လေးပြောပြလို့ရလားရှင့်ဘယ် TA နဲ့ပို့ပြီးအဓိကဟိုပို့ပြီးတော့ဒီ trading မှာပို့ပြီးတော့အသုံးပြုဖြစ်လဲပေါ့ကျွန်တော်သုံးတဲ့ဟာကျွန်တော် price action ပဲအဓိကသုံးတာဗျ price action ခုနပြောတော့ကျွန်တော် wave fee တွေသုံးတယ်အဲ့နှစ်ခုပဲသုံးတယ်ပြီးရင်ကျွန်တော် plain chat ပဲသုံးတာများတယ်ကျွန်တော် indicator almost zero ပဲမသုံးတဲ့လောက်ပဲအများဆုံးသုံးတဲ့ indicator ကတော့ကျွန်တော် Bollinger Band ရှိမယ် Bollinger Band ကကျွန်တော်ရှင်းရှင်းပြောရင် support resistance ကို daily လောက်ကိုကိုယ်ကိုမစွဲကျင်တယ်လို့အဲ့ထည့်ထားအဲ့ထည့်ဆုံး level မှာကျွန်တော် reversal ဖြစ်ပြီဆိုကျွန်တော်တို့အဲ့ level လောက်ဆိုရင်ကျွန်တော်ရောင်းဝယ်လုပ်ပြီးဈာစိတ်မှာတော့ရောင်းဝယ်မလုပ်တာကောင်းဆုံးပဲဈာစိတ်မှာရောင်းဝယ်လုပ်ရင်ကျန်တဲ့ risk များတယ်ပေါ့အမရဲ့ trading ပါပေါ့trading trader type ပေါ့နော်ကိုခံယူထားတဲ့ trader type ပေါ်မှာလည်းမူတည်ရကျွန်တော်တို့ကျတော့အနည်းဆုံးတော့တစ်ပတ်နှစ်ပတ်လောက်ကိုစောင့်လေးစောင့်ထားရှိတော့အဲ့ရဲ့ risk တွေအားကြီးမယူရဘူးမယူရဘူးဆိုတာဟိုပေါ့ဗျာ indicator risk တွေဘာလို့တိတ်မယူရအောင် indicator ဆိုတော့များကနောက်ကျတာများတယ်ဈေးတစ်ခုကမတက်ခင်ကလေးကကျွန်တော်ဂျိုပြီးတော့ဝယ်မှသူများထက်ပိုမြင့်ပါဗျာအဲ့တော့ indicator ကတော့ဈေးတစ်ခုမှာသူက mathematical information နဲ့တွက်တာဖြစ်တဲ့အတွက်ကနေတစ်ခုပြီးတော့မှသူကသင်္ချာ theory နဲ့တွက်ပြီးတော့နောက်တစ်တိုင်မှာတက်မလားကျမလား cross ဖြစ်မှာနှစ်ခုဖြတ်ပြီးဆိုမှတက်တယ်လို့နှစ်ခုဖြတ်ပြီးဆိုမှအောက်ကျတယ်လို့တွက်ပြီးတာဖြစ်တဲ့အတွက်နောက်ကျလေးရှိတယ်ကျွန်တော်တို့ပုံမှန်ပစ်တရားမြတ်တယ်ဆိုရင် indicator နဲ့သုံးလဲဆိုရင်ပစ်က50 40အလောက်ပဲမြတ်တယ်အဲ့တော့ကျွန်တော်ကတော့ကိုယ်တိုင် level ဆွဲရတော့ support resistance ရှာပြီးတော့ reversal နဲ့ price action သုံးတော့ပို့ပြီးတော့အားပေးတယ်စိတ်တော်နည်းရှိရတယ် H4 လောက်ဆိုရင်တော့ H4 လောက်ဆိုရင်တော့အဆင်ပြေတယ် H4 ထက်အောက်ကျမယ်ဆိုရင်တော့ price action နဲ့နည်းလေးဟိုပြက်တာများတယ်ပေါ့နော်10ချောင်းမှာပုံမှန်6ချောင်းလောက်မှန် H1 လောက်ကိုဆင်းပြီးကြည့်မယ်ဆိုရင်တော့အဲ့လောက်ကြီးမှမှန်တာများတယ်ပေါ့အမှန်တဲ့ခါလည်းရှိပါတယ်အမြဲတမ်းမှမှန်လို့မဟုတ်ပါဘူးအဲ့တော့ကိုခံယူထားတဲ့ trader type ပေါ့ quarterly profit ရှာမယ်လို့လား weekly profit ရှာမယ်လို့လားပေါ့နော်အဲ့လိုမျိုးဆိုတော့ဟိုအဲ့ပုံမှန်လို့မူတည်ရပေါ့ဟုတ်ကဲ့ပါဟုတ်ကြတဲ့ကြလာတယ်ဟုတ်ကဲ့ကြပါတယ်အော်မို့ကျွန်တော်မေးမလို့အရှေ့တောင်ပြီးတိုင်းလာတယ်ဟုတ်ပြီးတော့ရှင်ကျေးဇူးပါဟိုကျွန်တော်ကဒီ individual trading တဲ့ဆာကျွန်တော်သိကျင်တာကဒီကျွန်တော်ဒီ training company တွေမှာကျွန်တော်တို့လုပ်မယ်ဆိုရင်သူတို့ရှိရနေပြီးတော့သူတို့ကဘယ်လို qualification တွေသူတို့က seek လောက်တာလဲဘယ်လိုရှိလဲအဲ့ဟာလေးကျွန်တော်သိပြီးတော့သိမသိတော့အဲ့ဒါလေးသိလားမေးကြည့်ချင်တာအဲ
တခြားတူပါတော့တခြားနိုင်ငံတွေတော့မသိဘူးဒီအာရှပိုင်းမှာတော့ကျွန်တော်တို့ဒီ trading ကအကွာ finance အောက်မှာပါတယ်ကျွန်တော်တို့ finance မှာကဟို၄မျိုးရှိတယ်ပေါ့နော်ကျွန်တော်သင်ခဲ့ရတဲ့ဟာအမြဲမှာ၄မျိုးရှိတယ် minor major subject ၄မျိုးရှိတယ်ပေါ့ finance မှာ accounting finance accounting finance ပေါ့ကျွန်တော်ဒီ SSCI တို့ပါရှိမယ်ပြီး micro finance ရှိမယ်ပြီးတော့ investment and finance ရှိမယ်ပြီးတော့နောက်တစ်ခုကနောက်တစ်ခုရှိတယ်နည်းမှာကျွန်တော်မေးအဲ၄ခုရှိမယ်ဗျာအဲ၄ခုမှာကျွန်တော်တို့ဟာကိုင် investment and finance ရင်းနှီးမြှုပ်နှံမှုနဲ့ငွေကြေးဆိုရအောင်မှာပါတယ်အဲ့ရဲ့အဲ့ရနဲ့တက်ဆိုင်တဲ့ qualification တစ်ခုခု certificate တို့မဟုတ်ဘွဲတစ်ခုခုဘွဲဆိုရင်တော့ MBA အောက်မှာရှိလိမ့်မယ်အဲ MBA မဟုတ်တော့ DBA ပေါ့နော် Diploma Business Layer ရယ် Master Business Master Business တော့ပို့ပြီးတော့ခြေပြန့်သွားတာပေါ့အဲ့အောက်မှာပဲရှိလိမ့်မယ်ဗျအဲ့အာရှပိုင်းမှာအကုန်လုံးကတော့အဲ့ certificate တစ်ခုခုရှိရင်ဒီ financial back ကိုပေးဝင်တယ်ဒါပေမဲ့ဒီ trading ဒီ forex trading stock trading နဲ့ဆိုင်ဒီ forex trading ကိုဝင်မယ်ဆိုရင်တော့ကိုကိုတိုင်အဲ့ခုန MBA ဓမ္မတယောက်ဝင်မယ်ဆိုရင်တော့ကိုကိုရန် deposit ထည့်ပြီးတော့ကိုကိုရန်ရောင်းဝယ်လောက်တာပဲများတယ်။အခုခုနက fan to fan ပေါ့အခုဗာလဲသူတို့နည်းနည်းကြီးနေဗာလဲ fan trading လား fan အဲ့ဟာတွေကတော့ hash fan တွေဗာတွေကခေါ်တယ်အဲ့ certificate တွေအဲ့ history ပြန်နိုင်တော့ကိုခေါ်တော့ပေါ့အခု funded trading ခေါ်လာကျွန်တော် FTM ခေါ်လာအဲ့ကောင်တွေကတော့ဖြေတော့ဖြေသင့်ပါတယ်80 20ရတယ်ဆိုတော့ဒါလားတောင်တန်းလောက်ဖြစ်မယ်ဆိုကိုကအဲ့အတွက်မြတ်မယ်ဆိုရင်ကျွန်တော်80ရာခိုင်နှုန်းလောက်ကိုအတွက်ချန်တယ်ဆိုတော့တော်လေ့ကျင့်ပြီးကျတော့ဖြည့်တဲ့တစ်ထဲမှာပါပါတယ်ကျွန်တော်တပယ်လေးလည်းဖြည့်နေကြတယ်အများကြီးပဲ3 4 5ရာတော့ရှိရယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါဘူးဟုတ်ကဲ့ပါအားစရင်ကျွန်တော်တို့ဒီနေ့ကောကိုကျွန်တော်ပြင်ပါမယ်ချိန်ပေးပြီးတော့knowledge sharing ရောမိခုနေအားလုံးရောဖြစ်ပြီးတဲ့ကိုလွန်မို့သူကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါကျွန်တော်လည်းတကူတကဖိတ်ခေါ်ပေးရကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဆိုတော့လာပြီးတော့အပိရဲ့ community ကြီးကိုလည်းကျေးဇူးများကြီးတင်ပါတယ်ကျွန်တော်နောက်တစ်ပတ်တွင်မှာလည်းဒီဘတူညီရဲ့ Sunday Talkie အစီအစဉ်လေးတက်ဆက်တော့ကြိုးစားတော့ပါမယ် Hello မင်္ဂလာပါခင်ဗျာအိုးမိခုတို့ကတမင်းရှင်တော့ရလာခင်ဗျာဟုတ်ဟုတ်ကဲ့ရပါတယ်နေပါဟုတ်ကဲ့ကျွန်တော်မေးချင်တဲ့ဟာကလေတကယ်လို့ဒီ forex trading ကိုကျွန်တော်တို့ TA တွေမသိဘူးပေါ့เนาะတည်နေမသိခဲ့ဘူးပေါ့ဆိုတော့အဲ့နှခုကမသိဘူးဒါပေမဲ့စိတ်ရှိတဲ့အပိုင်းကိုပို့ပြီးတော့ဦးစားပေးပြီးသွားမယ်နောက်တစ်ခုကငွေကြေး management ပေါ့เนาะအဲ့ဒီဥစ္စာကိုပို့ပြီးတော့သွားမယ်အဲ့ဒီနှခုပဲဆိုတော့ TA လုံးဝမသိဘူးဆိုတော့ order ကိုတကြောင်ပဲဝင်မယ်ဆိုတော့ order တကြောင်ကိုကျွန်တော်တို့ဝင်ပြီးတော့အော်ဒါတကြောင်ကိုကျွန်တော်အမျက်ကိုတုံးပစ်ထားမယ်ဆိုတော့ဘယ်နေရာမှာဝယ်ရမလဲဘယ်နေရာမှာရောင်းရမလဲအဲ့တခုတော့မသိဘူးပေါ့နော်ဆိုတော့အဲ့ဒါရောရည်ရှိဆုံးမျက်ဖို့ရခိုင်တော့များလားမြတ်အဲ့ကိုအဲ့ဒါတော့ဘယ်လိုမှမျက်ဖို့ရခိုင်တော့မများနိုင်ဘူးကြာအဲ့ဒါဆက်ဆိုင်ဖရားတော့လူလိုက်တယ်မှာကုလို့ရောင်းမယ်ဟာဟောအဲ့လိုအဆင်မပြေဘူးကြာကျွန်တော်တို့ကအဓိက trading မှာအဓိက key ပေါ့နော် key level ပေါ့ဘယ်နေရာဘယ် level မှာကျွန်တော်တို့ဝယ်ရမလဲပဲ level မှာရောင်းရမလဲဆိုတော့ level လေးတော့တိဖို့လိုတယ်အဲ့လို level တိပြီးဆိုမှကျွန်တော်တို့ကဘာကြောင့်တက်မယ်ဘာကြောင့်ကျမယ်ဆိုတဲ့ဟာကိုဒုတိယ decision နေနဲ့decision မချခင်မှာစဉ်းစားတာပေါ့အဲ့ဒါပြီးမှကျွန်တော်တို့ကအဲ့ order အတွက်ကဘယ်မှာဝင်မလဲဘယ်မှာရောင်းမယ်စဉ်းစားပြီးမှ risk and reward ကို control လုပ်တာပြီးမှနောက်ဆုံးက order တစ်ခုပွင့်သွားပြီး open ဖြစ်သွားပြီး open စီးပွားတစ်ခုစလိုက်ပြီးဆိုမှကျွန်တော်တို့အဲ့စီးပွားရဲ့အရှုံးမြတ်ပေါ်မူတည်ပြီး emotion ဝင်လာမှာအဲ့တော့ရှေ့က TA တို့မို့ FA fundamental or technical or မတိပဲနဲ့ဘာကြောင့်ဝယ်မယ်ဘာကြောင့်ရောင်းမယ်မှန်းကိုယ့်ကိုယ်စုံတက်ချက်မချနိုင်ပဲနဲ့ emotion တစ်ခုတွေနဲ့ကတော့အဆင်မပြေဘူးဗျခုနပြောလို့ကျွန်တော်ပြောလို့အဲ့ဒါထက်ဆိုင်ကိုဖျားတော့လူရတယ်မကူလို့ရအောင်မယ်အဲ့လိုမျိုးကိုမလုပ်စေချင်ဘူးတေချာလေး technical ကတော့အနည်းဆုံးတော့တိထားဖို့လိုတယ် technical ကမတိလို့မရဘူးဗျ fundamental ကမှမတိလို့ရချင်ရလိမ့်မယ် technical ကတော့အနည်းဆုံးတော့အခြေခံတော့ကတိကိုတိရမယ်ဟာဟုတ်ကဲ့အာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါပြန်ပြီးတော့ဆရာခုနလိုမှရောင်းမဲ့လုံးမဲ့ဆိုရင်လည်းဘယ်သူပဲဖြစ်ဖြစ်ပါလို့ဖျားလူလိုက်တာဟုတ်ပါရဲ့ကုသိုလ်လိုအပ်တဲ့တရားတွေလူလိုက်တာမှာကုသိုလ်အများကြီးရပါလိမ့်ဦးမယ်အဲ့လိုမျိုးတော့မလုပ်ကြပါနဲ့အဲလေးလာမှမပြပါနဲ့
คุณอาชีพอาจารย์เราดีก็ตะคุลงเปลี่ยนพี่แล้วกาบาลงมาเสร็จแล้วอธิกก็ลีลาโออปายโออุตส่าห์พี่แล้วပြောตัวอ่ะป่ะเนาะสอเป้เฉยมาဝင်มั้ยเป้ยောက်ก็ဝင်มั้ยยောက်มั้ยเฉยเนี่ยไม่ရှိဘူးเออซีอีโมชั่นตะคุเร็วโหไปตั้วပြီးတော့ตีจ่ายเสร็จเนาะอืมด้วยบ่าวลงว่ากูไม่หลบป่าเนี่ยลูกจนต้าบ่ามั้ยโอเคป่ะเออน่ารอบมาเปลี่ยนด้วยจ้าบ่ามั้ยเราดิเฉยตะคุเลยจาနေပြီဆိုတော့จ้าတော့ดิโกลุมุทุโลเลยเออเจซุอ้ายติดมาเลยပြီးတော့อาเลนาပါတယ်เออခုလိုเฉยညာโอเคဟုတ်ရရရကိုကျွန်တော်အဆင်ပြေပါတယ်ဟိုနောက်တစ်ယောက်ပါမလက်ထောင်လာလာမသိဘူးเออဟုတ်တယ်ဖွင့်ပြလိုက်ပါမယ်ဟာဟာပြောလို့ရပါပြီအော်ဟယ်လိုအဟုတ်ကဲ့ဟုတ်โอเคจนก็เลยจองถอยราก็จอง4รอบရှိပြီခင်ဗျာတို့မြင်ပါခင်ဗျာ strategy ရတယ်လို့ပေါ့အမျိုးမျိုးရှိနေအကိုလုံးမှာကမြဲရတယ်ဆိုရင်ညာအကိုလုံးရဲ့ strategy တို့ကျွန်တော်တို့အားလုံးချပြီးတော့အဆင်ပြေမလားမသိခင်ဗျာဘယ်လိုအခြေအနေမျိုး order ဝင်နေဘယ်လိုအခြေအနေဥစ္စာဖြစ်လဲဆိုတာဒါလေးပါပဲခင်ဗျာအဲဘယ်လိုအခြေအနေမှာ order ဝင်နေဆိုကျွန်တော် system ကတော့ကျွန်တော် price action ပဲသုံးတာဖြစ်တဲ့အတွက် price action မှာကเออ market movement บ่เนาะ market structure ဆိုတော့ market movement ပေါ့ price movement ပေါ့မူတည်ပြီးတော့တစ်ခုနဲ့တစ်ခုကတော့ချက်တစ်ခုနဲ့တစ်ခုကွာတော့လိမ့်မယ်ကို trade လုပ်တဲ့ချက်ဥမာရွှေ trade မှာဆိုရင်တော့ overall တော်များရွှေကို trade လုပ်ကြရပါเนาะအဲ့တော့ရွှေ trade မှာဆိုရင်တော့ကျွန်တော်ရွှေ trade တဲ့ဟာနဲ့ဟိုဖြစ်တဲ့ခါဆိုရင်တော့ကျွန်တော်ပြောပြပေးလို့အဆင်ပြေပါတယ်ပုံမှန်ကတော့ euro price action ကတော့ဒီလေ့ကျင့်ပြီးတော့သူ့ရဲ့ price action system ဝင်တဲ့အခါတိုင်းကျွန်တော်ကเออการซีเบียเปริเทรดมั้ยแล้วจนตัดมาทาแล้วไม่ชิวจนดิซิสเต็มဝင်เนี่ยหาอกนูคอนเฟิร์มဖြစ်တယ်หาอกนูจน strategy ป่ะเนาะคุณน่ะญีเล่ပြောเลย strategy ဝင်เนี่ยหาอกนูจนเทรดหลุดได้ပြီးတော့ไอ้ซิสเต็มဝင်เนี่ยหาอกนูโหเทรดหลุดได้เทรดหลุดได้คําแล้วคุณน่ะ risk and reward ကို follow လုပ်ပြီးไอ้တိုင်းတိတ်ချာတွက်ပြီးတော့เทรดหลุดได้ပေါ့ไอ้ဟာလေးစေကိုရပါပြီအဓိကကတော့คุณน่ะကျွန်တော်ပြောရဲနောက်ဆုံးပြောရဲ level ကောင်းကောင်းတီးကိုလိုရဲအဲ့တော့ကိုကကိုလေဝင်လိုက်တဲ့ level က strong ဖြစ်တဲ့ level မဟုတ်ဘဲနဲ့ဈာစေးဆိုရင်အများစုက50 50ပေါ့နော်တက်နိုင်ခြေလည်း50ရှိမယ်ကျနိုင်ခြေလည်း50ရှိမယ် level မျိုးဖြစ်သွားလိမ့်မယ်ကိုကအောက်က strong ဖြစ်တဲ့ support level တော့မဟုတ်အဲ supply and demand ဆိုရင်အောက်ကစုံတစ်ခုမှဝယ်လိုက်မယ်ဆိုရင်ကျနိုင်ခြေက percentage ကတော်တော်နည်းတော့ပြီတက်နိုင်ခြေ percentage ကတော်တော်များတော့ပြီအဲ့တော့ 70 30 လောက်မှဆိုရင်ကိုရှုံးရင်30%ခန့်လောက်မှရှုံးနိုင်ခြေရှိမယ်ကျန်တဲ့ 70% လောက်ကတန်နိုင်ရရှိမှာပေါ့အဲ probability နဲ့ကျွန်တော်တို့ price action နဲ့ပေါင်းပြီးတော့ကြည်တာတော့ကျွန်တော်ဒီ basic မှာသတော်အဆင်ပြေတယ်အဲ့ထက်နည်းနည်းပို့ပြီးတော့လေ့လာမှာဆိုရင်ခုန wave ကိုဆက်ပြီးလေ့လာပါပြီးတော့နောက်တစ်ခုကဘာရှိမလဲကျွန်တော်တို့အဲ fibonacci ကျွန်တော် fibonacci သုံးတယ်ဒီ indicator ရဆိုရင်ကျွန်တော် polygon band ကြိုက်တယ် polygon band နဲ့ price action နဲ့ပေါင်းပြီးကြည်တာသတော်အဆင်ပြေတယ်အဲ့မှာတော့ကျွန်တော် daily time frame ကို recommend ပေးပါတယ် h4 လောက်လဲစပိုးကတော့တိတ်ပြီးတော့မပြေဘူးတော့မဟုတ်ပါဘူးတကယ်ကိုယ့်ကိုစမ်းပြီးတော့ trade လုပ်မယ်ဆိုတော့အဆင်ပြေပါတယ်အဲခုန system ကတော့ကျွန်တော် price action အဓိကပါပဲကျန်တဲ့ဟာကတော့အများကြီးမထုံပါဘူးဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကဲ့ပါအဲနောက်ဆုံးတစ်ခုလောက်မေးချင်လို့ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်အကိုတို့ forest တို့ stock တို့ကကျွန်တော် logarithm ပေါ်မှာ base ပြီးတော့ဒီသူ့ candlestick ကသွားတာပေါ့နော်ဒီ crypto မှာကျတော့သူတို့ whale manipulation ဆိုတာတခုတော့ရှိတယ်။အဲအခု forest trader တယောက်နေနဲ့ crypto ကိုဘယ်လိုမြင်လဲဆိုတာလေးကျွန်တော်သိချင်တယ်ခင်ဗျ။အဲဟိုကတော့ကို forest မှာကလည်းအခုပြော logarithm ပုံစံနဲ့တွားတယ်ဆိုတော့အဲ့လိုတော့ကျွန်တော်နားလည်ထားမဟုတ်ဘူးကျွန်တော်သိရတော့အဲ့ဝယ်လိုအားရောင်းလိုအားပေါ်မူတည်ပြီးတော့ပဲကျွန်တော်တို့ဒီdata တွေ record လုပ်ပြီးတော့ပဲသူပြပေးတာပေါ့เนาะ channel ပဲအဲ့ဒီပုံမှာပဲကျွန်တော်ဒီ volume bull volume bear volume ပေါ်မူတည်ပြီးတော့အတက်ကြောကျွန်တော်တို့က follow လုပ်တာပဲများတယ်ပေါ့ဟို crypto ကတော့ကျွန်တော်ကအဲ့အတက်ကြောကတော့ကျွန်တော်တိတ်ပြီးတော့သဘောမပေါက်ဘူးဒါပေမဲ့ crypto ကို trade လုပ်တဲ့အခါမှာလည်းကျွန်တော်ဒီခုနပြောတဲ့ system နဲ့ပဲကစားတာများတယ် fundamental ကတော့မကြီးတလောက်ကိုနေတယ်ကျွန်တော်အဲခုနကအကိုပြောတဲ့ဟာတော့ကျွန်တော်ဟိုအရင်တိတိကျကျတော့မဖြေပေးနိုင်တော့ဘူးပြင်းအကိုပြောခဏနှစ်ခုလုံးကိုကျွန်တော်ကောင်းကောင်းမသိနေလို့ရအဲ့ logarithm ပုံစံနဲ့တွားရဆိုလဲကျွန်တော်ကောင်းကောင်းမသိနေဘူးအဲအကြောင်းတော့ဟုတ်ကဲ့ကိုကျေးဇူးပါကိုဟုတ်ကဲ့ပါဗျာ
โอเคกูเริ่มมาถึงกจูุดนี้จะมน่าาเลยทำดีกูคูคุณอาเปียวเลยจันทร์ก็งงจะบอมจะบอมเปล่าหรอมั้งจันทร์ก็งงของเพียวเคลียร์มาเพียวเพียวเนี่ยไม่ก็จะนอนจกะ็ไดเ้ชที่นยาเกพราวะ่วา่าผมเพิ่งเรียนส่วนอัตโนมัติแค่ไม่ถึงนะจะนอนเลยไม่ถึงเอาว่าจะนอนล็อกเรดอัลกอริทึมบอกว่าเนี่ยตัวเลยสุดแล้วเราไม่เข้าหูเปล่าอัลกอริทึมเลเวลเบรกออฟเพียวเลยอัลกอริทึมเนี่ยตัวเลยสั่งฟิโบนัชชีเรโซ่เองก็ทำมาเบรกออฟเพียวไปแล้วตัวไปรู้ว่าไม่ใช่เบรกออฟเพียวมาไปยังรู้ว่าไม่ใช่เพียวแล้วไอ้เราไอ้ห่าเรามันมาหูโลจะเราอยู่ซะแล้วเนาะทำไมไอ้อะไรจะมาเล่นหลับหูเปล่าลองเรียนไอ้ strategy ของเรามั้งมันตัดอีกมั้งที่ก็เช่นกันตัวเนี่ยที่เวลูอายังรู้อาบอกเนาะที่ลองว่าปงดีเพียงในแบบยาปงดีสุดาตัวตัวแต่ไม่จำไม่รู้ปงดีมีสิ่งอะไรแบบนี้ละที่ supply and demand มาเป็นมูตีอะไรจะรอ way manipulation ในบ้านมันสิ่งแบบมาก็เพราะฉะนั้นอลูแต่ย้อนนี่แบบลายเวลาดาวเราพารมิชิวที่ forest โตforest โตเนาะก็เราแบงก์ฟอร์มมาเป็นมูตินี่ดาวบอเนาะคริปโตว่าจะเราอลูมีมโหโอเคหุ้นมันอยู่ในเชนซีเดคาใจอยู่ breakout ที่เดคาเนี่ยจันทร์เราอุ้มมาจันทร์เราว่า position ที่คู่หุ้นอะไร position ที่คู่หุ้นอะไรเนี่ยมาก็ที่เนี่ยมาจันทร์เรา position แต่กูแต่มาสู้จันทร์เราหุ้นอะไรแต่แม้ตู้นี่เนี่ยหุ้นมันอยู่ในเชนหุ้นอะไรคาใจจันทร์เราอลู stop loss ไปที่ตัวเราบอเนาะอลูมีจะกูอันนี้เนี่ยเป็นอลูมีเนี่ยอะไรที่ตีเช่นละอันนู้นว่าเราก็ใช่แล้วบอก forest ก็ stock ก็ stock มาสู่พวกเราเนี่ยเลย stock ส่วนเนี่ยจันทร์เราคุณจะชอบเรื่องไหนคุณมีมาในงานทุนเนี่ยน่าลงทีไปจีไรคุณที่มาพูดในทางยี่ส่วนมาทาง stock ใช่ไหมก็พูดในลูกจีไปแล้วมาแบบเราส่งที่นี่ถ้าว่าเราคุณเสนอไหนเสนอเราติดเชื้อทัวร์มาส่วนเราส่งเชื้อเนี่ยส่งในกันเราทัวร์ลูกมีอะไรไอ้กันเราไม่ใจผู้ส่วนจันทร์เราตัวเราทำบุรุษเยอะกว่าใจเราส่งกันนั้นทุกเชิงบุเวมาต้องวิโรกษาอะไรแบบคุณเอาก็เปลี่ยนลูก manipulation ทุกคนเราเลยแบบไอ้เราตัวชินะทัวร์ลูกตัวอินเดียวิโยมาสุดชาคันนั้นจ้าตัวเต้ยนั่นเสร็จแล้ววิโยมาสุดชาคันนั้นจ้าของตัวซีอูเป็นกษัตริย์อะไรเลยไอ้เช่นมาคะแนนดิจิทัลคูเชนว่าไอ้เรามีพิเศษเช่นมากูเทรดลูกเดี๋ยวส่วนกูสต็อปเอาที่ด้วยทุกคนมีพิเศษมาเว้ยไอ้เราเอากูคริปโตมาเลเซียสต็อกมาเลเซียฟอเรสต์มาเลเซียอะไรมาแก่ชีเนี่ยมาแล้วถ้าจะมาบ้างไหมโอเคไอ้เราว่าลูกพี่ผมเลยงูยินดีมีอะไรหรือว่าคุณจะชอบมาเป็นสาวดีไลฟ์ไฟน์ในสาวมาทำอะไรลูกเล่าเดี๋ยวเล่าเดี๋ยวสักตัวสิสเต็มเนี่ยเล่าเดี๋ยวลูกไปจะนอนอยู่สาวนะมีแต่แมเนจเจอร์ชินหรอสเปรย์ฮาร์ปไลท์หรือว่าลูกมีแต่แค่นั้นเล่าด้วยเรนจ์แทบปูบีหรอฮาร์ดเลยสิโอ้โหมีอะไรโอ้โหมีอะไรจังวะเนี่ยฮาร์ดจะโดนมีอะไรสาวยังสาวยังซีก็จะได้หาผมมาแข่งอะไรไม่ได้ไหมพอเขาสุดคุณอะกูออร์เดอร์กู lost people เดือดว่าโอ้เงินมีอะไรต้องแบบเด็กเรียนมาแก่มาสุดเงินมีอะไรต้องไปมาไอ้เงินเป็นนับเป็นต้องไปเราจ้าบัวแต่ก็ว่าเราในชีวิตเราจ้าบัวมันรวยอยู่เปล่าไอ้เราสาวก็จะได้แบบพี่เลยไหมสาวดูโมบรกันกูสเปรย์ก็จะได้แล้วไอ้ลูกไปพี่ลูกไอ้ลูกลูกไป lost people ว่าไม่ได้ไหมกูที่ดีมาในงานนี้ทายาแล้วโอ้ทุกมาเก็ตคุณโลโอ้คุณอ่ะมันนี่บุเล่ลูกพี่ก็สีลูกรองลูกดาวเต็มมาพี่นายอย่างอ๋อโอเคแล้วกูว่าเป็นโปรแกรมเทรดเลยคุณยังจะเอาเลยยังลูกมันนี่บุเล่ลูกพี่ก็สตอลล์การลูกกว่าห้าจะยี่ลูกจะตัวละลูกบ้าว่าทีนั้นยังมาเลยกูจะเอาลูกบ้าลูกสวยอะไรไปยังนั่นจะจะชอบโปรแกรมยังจะเต็มไม่ยงเป็นโปรแกรมกูว่าบอทเทรดเลยจะติดชั่วมาคุณยังอาจารย์จันโอ้ก็ที่ก็เทรดจันโอ้นั่นท้องสลีกเลยเอชเนสมาเทรดအခုကလွန်ခဲ့တဲ့တိတ်မကြရဘူးနှစ်ပတ်လောက်ကပဲရှိမယ် Asnes ကဝမရတော့ဘူးမြန်မာပြည် location ကိုဘန်းလိုက်ပြီဆိုတော့ပဲအဲတူရဲ့ဒီ policy အရာအိပ်ပါလဲကျွန်တော် security exchange ကလည်းဘန်းခိုင်းလို့ဆိုရင်မြန်မာပြည်ကိုဘန်းလိုက်တယ်မြန်မာရဲ့မြောက်ကိုရီးယားရဲ့နောက်ထပ်နိုင်ငံ၃ခုလောက်မသိဘူးအဲ့ဟာတွေဘန်းထားဆိုတော့အခုနောက်မှဖွင့်မဲ့လူကတော့မရတော့တော့ဘူးနောက်မှမဟုတ်အရင်လို့ဖွင့်ထားလို့လည်းမရတော့ဒီ match လောက်အကုန်ထိပဲပေးထွက်မယ်လို့ပြောတယ်အဲ့တော့ကျွန်တော်လည်းအခု server တော့ထပ်ပြီးတော့မရှာသေးဘူးဗျအခုမြန်မာနိုင်ငံမှာလုပ်နေတာရင်းတော့ကျွန်တော် live finance ကကျွန်တော် partner ယူထားပါတော့အဲ့ဟာလည်းကျွန်တော်အဆင်ပြေတယ်အခုနောက်ပိုင်းမှမပြေတော့ဘူးအခုနောက်ပိုင်းမှအဲ့လိုမျိုးခဏခဏနည်းနည်း spike တွေများလာတော့တိတ်ပြီးတော့တိတ်စိတ်တိတ်မကြတော့ဘူးအခုကတော့ကျွန်တော်လက်ရှိမှာတော့အခုချိန်ဒီဒီနေ့ထိကကျွန်တော် Asnet ပဲ trade နေတယ် Asnet ကိုကျွန်တော် ECN counter trade တွေဗျကျန်တဲ့ဟာတော့အဆင်ပြေပါတယ်အခုနောက်ပိုင်းကျွန်တော်ပြန်ပြီးတော့နောက်တစ်ခုတော့ join လာရှေအဲ့ crypto နဲ့ pay လို့ရရကိုမဆိုးသေးဘူးဒီ payment ကအဆင်မပြေဘူးဖြစ်နေ
ကျွန်내ဟာလည်းအကောင့်ဖွင့်လာတော့ကြီးပတ်စနာယူဖို့မခက်ဘူးကျွန်တော်ပြောလို့ယူလာလို့အဆင်ပြေဒီပေးမန့်ကိုမြန်မာနိုင်ငံဘန်လဲဆိုလဲဖွင့်အခုလက်ရှိချင်းနေရောဘယ်လိုမှဘယ်ဟာဘယ်စာဘာမှလုပ်မပေးဘူးဖြစ်နေတယ်အဲ့တော့အခုကိုနဲ့အဆင်ပြေတဲ့စာဘာတော့အကောင်းဆုံးပဲပေါ့ဗျာအဲ့လိုပါပဲအခုလောလောဆယ်နေထားရတော့ဘာမှကျွန်တော်လိုမျိုးဘယ်စာဘာ trade ပါလို့ပြောလို့မရသေးဘူးကျွန်တော် trade တာတော့အခုလက်ရှိ asness ပဲဒါပေမဲ့ asness ကအခုမရတော့ဘူးဆိုတဲ့အနေထားဖြစ်တော့နောက်တစ်ခုပြန်ပြီးစဉ်းစားအောင်ဗျာโอเคပါကျွန်တော်ပြန်လာပါမယ်ကျော်ဒီခါဒီကဒီကဒီခါဒီကတော့ဆက်တော့မယ်တကယ်နှုတ်ဆက်ပါတော့ပဲဒီတကအတီနှုတ်ဆက်တော့မှာဖြစ်ပါတယ်ဆိုတော့ကျေးဇူးများပြပါတယ်လာပေးတဲ့သူတွေအားလုံးကုလမိုတူအဲအများကြီးလည်းဖြည့်ပေးတော်ပြီပါပြီအဲအချိန်နေလည်းတော်တော်များများကြီးကိုပို့ယူလိုက်ပြီပါပြီအဲ sorry ပါဟုတ်ကဲ့ကျွန်တော်45မိနစ်ပဲပြောထားပြီးတော့တနားရွယ်လောက်ဖြစ်သွားပြီဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ကိုဟုတ်ဟုတ်ကဲ့ဟုတ်အဲဆိုတော့အားလုံးပဲခွန်လိုက်ပါနော်နောက်တစ်ပတ်ဒီမှာနောက်ပတ်ဒီမှာအဲတခြားမတူညီတဲ့စီစဉ်နေနဲ့ပြန်လာခဲ့ပါမယ်အဲ Okay, I'll go next. Okay, bye-bye.